မာတို့အားယောသည်များတို့လက်ဆုံးမိုး၍ရှိခိုးပူဇော်ပူမြော်မှန်းလျက်ကြောကြရသောပူဇွန်တဗနာမစေရနာတရာပညာဝိရိယတို့ကြောင့်မိမိတို့အလိုရှိရာတောင့်တအပ်သောမိုးမသေးအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခတ်သိမ်းကင်းခြင်းရာဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာတို့၏ချုပ်ရာငြိမ်းရာသိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အာထုဆက်ဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေယိုသာအာထုပမည်ရှင်မြတ်ဗျာမောကုံတာဝကနွယ်ဝင်ယောဂီသူတော်စင်ပေါင်းတို့ခမညာမူလနှစ်ဖြာဆောင်းပုတ်လင်းငါကိုညီညာဖြဖြရွတ်ဆိုပူဇော်ကြပါစို့ခမညာမူလနှစ်ဖြာသစ္စာနဲ့ကူဧကုရဝါဣဟာစံပါဧကုညာနိသောမအစနေယမူလာဝိတောဝါနိအာရသောမြာစီရာမေစေဒီရှိရေကိုအရွယ်ပြတ်မှဒီစီအန်ဒီအာနာမဝိတောဝီရှိသူတော်ဆုံးကုန်သောအနန္တနှင့်ပြည်စုံတော်မူသောရှင်တော်မြတ်ဘုရားအားဗနာယုကျို့လက်ဆုံမိုး၍ရှိခိုးခိုက်ပြီးဘုရားသားတော်ရဲ့စိတ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အကမဟာပဏိတမုဂုတ်ဆရာတော်ဘုရားကြီး၏ကျေးဇူးတော်ဂုဏ်တော်ညာတော်တို့ကိုအမြဲထာဝရဥထိတ်မှထားပြီးဆရာတော်ဘုရားကြီးမှပိဋကသုံးပုံကိုမွေနောက်ကြောက်ချအနှစ်သားထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းမှာဘုရားအာဘောကြဆုံးမဟောကြားသွားတော်မူတဲ့ဥပနိဒေယအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုတက္ကရာကမတွေအားခြေပြုပြုသွားပါမယ်။မာဒီမုတ်ချတရားမြစ်သုံးပါးပွားကြပါ။မုတ်ချတရားမြည်အချိန်ပိုင်းသာလိုတော်သည်အသေးမူမီဉာဏ်ဥမတော်တော်မီငါသည်မုတ်ချတရားမြည်အချိန်ပိုင်းသာလိုတော်သည်အသေးမူမီဉာဏ်ဥမတော်တော်မီကဲအတိမူခင်ညာဥရတရားလေးအချိန်ရှိခဲ့စားကြရအောင်ဒီနေ့1380ခုနှစ်တဇောင်းမုံလာသံ9ရက်နေ့10ရက်တည်းနဲ့ကျင်းပလာတဲ့မဂ္ဂဝိပဿနာတရားပွဲကြီးရလဲ9ရက်ပြည့်မြောက်လာတဲ့နေ့ညနေပိုင်းတရားစစ်တရားမှအာနာရတရားစစ်စစ်မှန်မှန်နာကြားအထုတ်ကြတဲ့ပုဂ္ဂိုလ်တွေဆိုတာသူတော်ကောင်းဥစ္စာဒနာကျွယ်ဝကြတဲ့ပုဂ္ဂိုလ်တွေလို့ဆိုနိုင်တယ်အဲ့ဒါသုတ်ပဗုဒ္ဓဆိုတဲ့တထောင်စားလူကြီးနဲ့ပတ်သက်ပြီးတကလားဟောထားတဲ့တရားလေးအဲ့ဒါလိုပဲမြတ်စွာဘုရားကိုရမိတ်တရားဟောလို့ပြိဿကြအများကြီးပေါ့အဲ့မှာသုတ်ပဗုဒ္ဓဆိုတဲ့နူရွဲ့နေတဲ့တထောင်စားကြီးကလူကြီးများတော့တောင်းစားမယ်ဆိုတော့မှချင်းကပ်သွားတယ်သို့တော်အဲ့တော့ပြိတ္တတဲ့လည်းမဝင်ရရှာဘူးပေါ့ပြိတ္တဆွန်ဖျားကနေပြီးဒီကလာသို့တော့ဘုရားတရားနားဆိုင်မိသွားတော့နားကတရားနဲ့ဉာဏ်ကခန္ဓာလှည့်မိသွားတယ်တရားဒေသနာပြီးတဲ့အခါသောတပန်တည်သွားတယ်အဲ့တော့သူတော်ကောင်းဆိုတော့ကအရိယာသကံတလန်းမိသားပုဂ္ဂိုလ်တွေဆိုတော့ကကိုရတဲ့တရားသူတရားမြတ်နဲ့တရားရှင်ဘုရားကိုကျေးဇူးတင်သောအပြင်ကျေးဇူးဆသောအပြင်ဓမ္မနဲ့ပူဇော်ခြင်းရတဲ့အာတိတကိုယ်စီကိုယ်မှရှိကြသည်မြဲကိုအဲ့တော့ဘုရားစီလျှောက်ထားမယ်ဆိုတော့မှအသွားပေါ်အဲ့တော့အဲ့မှာလမ်းမှာတရားမင်းကဆင်းလို့စမ်းတယ်ဟေ့သုဘဗုဒ္ဓမင်းအတော်မွဲတယ်လို့အထီးကျန်လူစင်းရဲ့အမွဲမင်းကရွှေလက်တည်းတဲ့ငွေလက်တည်းတဲ့ယရနာလက်တည်းတဲ့ငါအကုန်ပေးမယ်ဖះမဟုတ်လို့ပြောတရားမဟုတ်လို့ပြောတန်ခါမဟုတ်လို့ပြောဒီလူတွေကိုအဲ့တော့သုဘဗုဒ္ဓကြည်တန်းတရားမင်းကိုငေါ့လိုက်တာတခါတည်းဘယ်လိုပုဂ္ဂိုလ်မျိုးငါလာပြီးတော့မှအထီးကျန်လူစင်းလူမိုးလို့ပြောကြသလဲတဲ့သူတော်ကောင်းဥစ္စာဒဏကျွယ်ဝတဲ့ပုဂ္ဂိုလ်တွေကို
လူချမ်းသာတို့ဖျားတိုင်းဟောထားတာမသိဘူးလားတဲ့ဒီလူကိုအဲ့တော့တရားမင်းကဖျားစီအရင်ဥအောင်သွားပြီဒီကလာသုဘဗုဒ္ဓဒီလိုပြန်ပြောတာကိုဖျားသွားလျှောက်နေတာကိုလျှောက်တော့မြတ်စွာဘုရားကအသင့်တို့တရားမင်းပေါင်းရာထောင်တော်မှသုဘဗုဒ္ဓတတ်တာတရားကိုတုံတော့မစွမ်းနိုင်ပေဘူးဆိုတော့ဘုရားအဲ့ဒါလေးပြန်ဟောပေးတာအဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးယောဂီပေါင်းသူတော်ကောင်းတို့လည်းတတ်တာတရားနဲ့ပြည်စုံကြလို့ဒီတရားပေါ်ရောက်လာကြတာနောက်သီလကလည်းခံယူသောက်တည်ထားပြီးကြပြီနောက်တကသရသီလတုဒ္ဒဆိုတာတော့ဒါသူတော်ကောင်းတရားအစစ်မှန်နေနာကြနေရတာပဲအဲ့ဒါဒါနာတရားသီလတရားသမထတရားဆိုတော့ကဒါသာနာပါမလဲထွန်းကားတဲ့တရားတွေပါဘုရားမပွင့်လည်းရှိတဲ့တရားတွေဘုရားပွင့်လည်းရှိတဲ့တရားတွေပါဒီသစ္စာတရားပဋိစ္ဆေသမုပ္ပါဒတရားဒိဋ္ဌိပြုတ်တရားကြတော့ဘုရားပွင့်မှာသီးသန့်ပေါ်လာတဲ့တရားဒီလိုမိဒါပါအဲ့တော့တုဒ္ဒဆိုတဲ့တဲမှာမိမိတို့အမြင့်ဆုံးအဲ့တော့နိဗ္ဗာန်ရောက်ကြောင်းလမ်းကောင်းကိုအမှန်သိတဲ့ဘုဟုတုဒ္ဒပညာနဲ့ပြည်စုံကြပြီလို့အောက်မိထားပါတုဒ္ဒစာကဆိုတော့စာကလူတန်းပေးကနေကြတာပဲဓမ္မသီတိအတွက်ဘယ်လောက်ဓမ္မပူဇော်အတွက်ဘယ်လောက်သူတို့လူနေကြတာပဲဒီနေ့ဆိုရင်ယောဂီတွေအားလုံးနဲ့ဖြောရည်ဒါနကုသိုလ်ပြုတဲ့လူနဲ့ဒါစာကတွေပေါ့နောက်တကပညာဝိပဿနာပညာကိုယ်စီကုံကအားထုတ်နေကြပြီပဲအဲ့တော့တရားမှာမင်းကြီးတရားပေါ်ဆို6ကြိမ်မှာ3ကြိမ်အားထုတ်ခြင်းဖြစ်နေပြီဒီလိုတွေအဲ့တော့သရသီလတုဒ္ဒစာကပညာအဲ့တော့သစ္စာတိမှလည်းဟိရိယတ္တပါဆိုတာကတ်လာတာအဲ့တော့မကောင်းမှုနဲ့ပြုရမှာရှက်တာကဟိရိမကောင်းမှုပြုရမှာကြောက်တာကဟောတ္တပါဒီလိုမိထားပါဒါမှမဟုတ်ဘုန်းကြီးတို့တရားဟောတဲ့ပုဂ္ဂိုလ်ကလည်းပြုစဉ်ပြုတဲ့အမှုကိုမပြုဘဲနေလို့ရှိရင်ရှက်လောက်အောင်ဟောပေးရတယ်အဲ့တော့ရှောင်သင့်ရှောင်ရတဲ့အမှုပြုကိုမရှောင်မကျင်ဝဲနဲ့အရဲကိုပြုနေကြောက်လောက်ဟောပေးရတယ်အာဟုသူကြောင့်မပြုရအောင်ကြောက်လောက်ဟောပေးရမှာပေါ့သူတော်ကောင်းလုံကကြတော့မပြုဘဲနေလို့ရှိရင်မပြုဘဲနေလို့ရှိရင်ရှက်လောက်အောင်ပြောပေးရမှာပေါ့ဒါပြင်ခဲရအရှက်ကြောက်နေတယ်ပြည်စုံနေကြတဲ့ပုဂ္ဂိုလ်တွေဒါသူတော်ကောင်းဥစ္စာ9ပါးလို့အောက်မေးထားပါဒီသူတော်ကောင်းဥစ္စာ9ပါးဒီယောဂီတွေမှာဘသူတဦးတယောက်မှချိုးရင်းတဲ့ပုဂ္ဂိုလ်တယောက်မှမပါဘူးအကုန်လုံးပြည်စုံနေတဲ့ပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်တွေဒီလောကီလို့တော့ဥစ္စာဒနာတော့ရှိချင်မှရှိမှာပေါ့သို့တော့လောကုတ္တရာဥစ္စာကြတော့ပိုက်ဆိုင်နေကြပြီဒါတွေကပျောက်ပြက်သွားတဲ့အမျိုးတွေမဟုတ်ဘူးပျောက်ပြက်သွားတဲ့မျိုးတွေမဟုတ်ဘူးနိဗ္ဗာန်မရောက်မချင်းနိဗ္ဗာန်အကြောင်းရှိခါကောင်းနေလို့အောင်မိထားပါဒါသူတော်ကောင်းဥစ္စာ9ပါးသူတော်ကောင်းယရဏ9ပါးကြတော့သရာတတိသီလနေရာမှာတတိထည့်လိုက်တယ်စာကသရာတတိနောက်သရာသီလတုဒ္ဒစာကနေရာမှာဝိရိယထည့်လိုက်တယ်အဲ့တော့သီလနဲ့စာကနေရာဝိရိယနဲ့တတိနဲ့ပြောင်းလိုက်တာအဲ့ဒါသူတော်ကောင်းတရား9ပါးလို့ဖြစ်သွားတယ်အဲ့လိုတက်တော့လေခင်ဗျားတို့ပြည်စုံနေကြတာပဲသူတော်ကောင်းယရဏ9ပါးနဲ့ပဲဝေဖန်သူတော်ကောင်းဥစ္စာ9ပါးနဲ့ပဲဝေဖန်အကုန်လုံးဒီသစ္စာတဲ့တွေ့ကြုံစုစည်းကိုရတဲ့ပုဂ္ဂိုလ်ပြည်စုံနေတာသူတော်ကောင်းဥစ္စာလက်ရှိမကွာနဲ့ဖြစ်ခွင့်ရတဲ့ဘဝပိုင်ရှင်တွေမှဘုရားကိုယ်တော်မြတ်ကြီးကမင်းတို့တတ်တဲ့ဘဝဒုံလဘလို့ခေါ်တော်မူတာဒီလိုမိထားပါဒါမို့ကြီးလို့ရှင်မဟုတ်ဆရာတော်ပဲသိုးလိုတော်မူတဲ့ပါရမီမလို့ဆိုတဲ့ဟာတွေကမြင်ဝါလူမြင်ကမြတ်မတ်တဲ့ကအကုန်လုံးပါရမီမလုံးလို့ဝလုံးသိရမ်းပြီးတော့ဟောတာမှမဟုတ်တာပဲသူတရားပွဲမှာလာရောက်ပြီးကသူဆုံးမနိုင်မှသားကြတဲ့တပည့်သားမီးတို့သူတရားနာပြိတ္တကိုတမင်ရည်ရွယ်ပြီးကြတာပါရမီမလိုတော့ဘူးကြိုးစားကြတော့အထောက်ကြတော့ဒါပဲတိုက်တွန်းတော့တယ်အဲ့ဒါမဟုတ်ဥပနေတယ်မနာလိုလိုချေဖြစ်ပြီးဒီကလာသောရဏတွေများခံရတယ်အဲ့တော့ပါရမီမလိုဆိုတဲ့စကားကိုပဲပိကမီနီဂရိုမကြံအက်စကီမိုလူမျိုးမကြံအကုန်လုံးပါရမီမလိုတဲ့သဘောမျိုးနဲ့သူတို့ကဆရာတော်ဖျက်ဟောတရားတူတွေညာမနိုင်မဲ့ကိုအဲ့တော့ဘုရားသင်တွေကိုရောမြတ်ကြီးတော်မှာဒါတွေကမလိုလားတဲ့ပုဂ္ဂိုလ်ဆိုတာရှိသည်မြဲကိုအဲ့တော့ဆရာတော်ဘုရားကြီးလည်းမလိုလားတဲ့ပုဂ္ဂိုလ်တွေဘုန်းကြီးတို့တဲ့လိုပုဂ္ဂိုလ်တွေလည်းမလိုလားတဲ့ပုဂ္ဂိုလ်တွေဒါရှိနေမှာပဲအဲ့တော့အများကျိုးကိုတကယ်တမ်းသာနာကျိုးမျောကိုပြီးရွက်ဆောင်တဲ့ပုဂ္ဂိုလ်ပဲဖြစ်လင်ကစားအဲ့တော့ဒီလိုကိုယ့်တည်းမနာလို့တဲ့ရှိသည်မြဲပဲဒါမို့ရွှင်းသာဆရာတော်ဘုရားကြီးအဆုံးမလေးအများကျိုးရွက်တယ်ဘုရားခနုခက်နဲ့ဆိုခဲ့ရလီမရွယ်မဆောင်ကိုလမ်းကြောင်းကိုစိတ်ကောင်းနေရှေ့ရှုနေလို့တဲ့ဒီလိုတွေသူများပြောတာတွေထည့်ပြီးတော့မှတွက်မနေနဲ့ပေါ့အဲ့တော့ကိုလုံးစားရှိတာတစ်ဆက်လုံးသွားတဲ့သဘောမျိုးပါပဲအများကျိုးရွက်တယ်ဘုရားခနုခက်နဲ့ဆိုခဲ့ရလီမရွယ်မဆောင်ကိုလမ်းကြောင်းကို
စိတ်ကောင်းနေရင်ရှေ့ရှုနေတော့တဲ့ဒီလိုတွေအဲ့တော့ခင်ဗျားတို့အကုန်လုံးသူတော်ကောင်းဥစ္စာဒနာကျွယ်ဝနေကြတဲ့ပုံကိုယ်တွေပါအဲ့တော့သူတော်ကောင်းဥစ္စာဒါမှမဟုတ်လောကုတ္တရာအရာမှာကသိလေလေအကျိုးများကျေးဇူးများလေလေလောကီလိုကြတော့မသိလေလေစိတ်ချမ်းသာလေလေကိုယ်လည်းဘာမှတတ်နိုင်မှာမဟုတ်လောကီကြောင့်နေသေးရစိတ်ချမ်းသာတယ်တစ်ခုမှမရှိဘူးတရင်လေးဖွင့်မဖားနဲ့ဟိုမှာဘယ်မှာတိုက်နေဘယ်မှာခိုက်နေဘယ်မှာတတ်နေဘယ်မှာဖြတ်နေတော့နေအက်ဆီဒင့်ဖြစ်ရကြပြီဘယ်မှာလိန်သွားပြန်ပြီဒီလိုတွေစိတ်ချမ်းသာတယ်တစ်ခုမှမတွေ့ရဘူးဟိုနိုင်ငံသားတွေကလည်းတရင်လေးဖတ်လိုက်တော့လည်းဒီတိုင်းပဲဘယ်တရင်တော့သွားလို့တဲ့ဘယ်မှာဝင်ပြစ်သွားလို့တဲ့နေကိုသိလိုက်ကြတာတွေနေ့စဉ်နဲ့မှသိနေကြတဲ့လူတွေနေတာတယ်မဟုတ်ဘူးအဲ့တော့ဒါဥပိ္ပစေတကကနဲ့သိချင်းမြောက်ဘက်နဲ့သိနေကြတယ်ဟာဗျကံပြလို့သိရတာလည်းမဟုတ်ဘူးဒီလိုတွေအတ္တတန်ကုန်လို့သိရတာလည်းမဟုတ်ဘူးကံရောအတ္တတန်ရောနှစ်မျိုးလုံးကုန်ရတာလို့ကုန်လို့သိရတာလည်းမဟုတ်ဘူးဥပိ္ပစေတကကံနေရုပ်တဲ့တခါရုပ်စဉ်ပြတ်တဲ့ပြင်သိရတယ်ဟာဗျအစိမ့်သေးတယ်လို့ခေါ်မှာပေါ့အဲ့ဒါအစိမ့်သေးလို့ခေါ်တယ်ဘယ်လိုလုပ်ဂတိကောက်နိုင်မလဲပေါ့ဘဝဂတိလာရဆိုတာကတေပေါက်သေးပါမှာကုသိုလ်ဇောလေးစိုးပြီးတော့ကုသိုလ်အာယုန်လေးနဲ့ဘဝဏီကုန်းချုပ်နေမှာသူဂတိဘဝဆိုတာရနေတာကိုဒီမှာရုပ်တဲ့ချက်တဲ့ဟုံးတိုင်းတဲ့ခါတဲ့ဒုံခွားနဲ့သေးကုန်တဲ့ဟာတွေဘယ်လိုလုပ်ပြီးကြတာကုသိုလ်ဇောစောလို့ဖြစ်နိုင်မတယ်လေနောက်ကဘာသာကြားဘာသာမှာကျတော့ကုသိုလ်မှာအကုသိုလ်မှာသူတို့မှာဝေဘာပိုင်းခြားတဲ့ဘာသာတွေမှာမဟုတ်တာကိုကုသိုလ်မှာမသိအကုသိုလ်မှာမသိအဲ့လိုဗုဒ္ဓဘာသာနဲ့ကွာတာအဲ့မှာကွာသွားတာအ ਨੇ ဆုံးကာမတက္ကရညာကစပြီးဗုဒ္ဓဘာသာတာသွားပြီကံကိုင်းကျိုးယုံကြည်တဲ့ညာကာမတက္ကရညာလို့ခေါ်တယ်ကောင်းတာလို့ရင်ကောင်းကျိုးရမယ်မကောင်းတာလို့ရင်မကောင်းကျိုးခံစားရမယ်ကောင်းတာလို့ရင်ကောင်းကျိုးစံစားရမယ်မကောင်းတာလို့ရင်မကောင်းကျိုးခံစားရမယ်ကံကိုင်းကျိုးယုံကြည်တဲ့ညာကာမတက္ကရညာမိယုဖလာဗုဒ္ဓဘာသာမှာဖြစ်တဲ့ငါကဒီကာမတက္ကရညာအကုန်ရှိပြီးသားဘာသာကြားကြဒီလောက်တော့မရှိဘူးဒီလိုမိဒါပါအဲ့တော့ကာမတက္ကရညာပြည်သူငါမျှနဲ့ဗုဒ္ဓဘာသာကဘာသာကြားတွေတာနေပြီလို့အောင်မိတာပါသူတို့လည်းလူတန်းပေးကနေကြသို့သောလူတန်းတို့တို့ကအယူမရှိဘူးလူချင်းသာနာထောက်ပံ့တာဒီလိုတွေကိုအာဖရိကတိုက်ကြီးငတ်တော့အီသီယိုးပီးယားတို့ငတ်တော့အမေရိကန်အများကြီးကျွေးတာပဲလူချင်းသာနာထောက်တာလို့ထောက်ပံ့တာတဲ့လူတာမဟုတ်ဘူးအဲ့တော့ကုသိုလ်တော့ကုသိုလ်ပေါ့ညာနာဝိပ္ပုပေါ့ဉာဏ်ကင်းတဲ့ကုသိုလ်ပေါ့ဗုဒ္ဓဘာသာကျတော့တပြားတချက်လူအောင်တော့ဉာဏ်ဥသိတဲ့ဉာဏတမ်းပြုတ်ကုသိုလ်တွေဒီလိုကွာသွားတယ်နောက်တစ်ခါတာနာရဒါနကတစ်မျိုးတာနာဘာဒါနဒါနတစ်မျိုးဒရုတဲ့ခြားနာသေးတာကိုအဲ့တော့တာနာတွေမှာလေယာမြေကောင်းလူကတော့အကျိုးများတာပေါ့သူတို့စီမှာကလေယာမြေကောင်းမှမရှိတဲ့နေရာတွေပဲလောဘအပြည့်နဲ့ဒေါသအပြည့်နဲ့မောဟအပြည့်နဲ့ကိလေသာအပြည့်နဲ့ကာမဂုဏ်အပြည့်နဲ့ပုဂ္ဂိုလ်တွေကိုလှူရတန်းကျွေးရမွေးရတော့ကုသိုလ်တော့ကုသိုလ်ပေါ့အပြည့်အကျိုးမများတဲ့အကျိုးမကြီးတဲ့ကုသိုလ်မျိုးပေါ့ဒီလိုမိထားပါအဲ့ဒါလေဘုရားကိုရမကြီးတာဝရိန္ဒနတ်ပြည်မှာခုနဝါမြဝါဆိုပြီးတကလားတရားမင်းဆိုင်ရာဗန္ဓုကမလာမြားเจ้าပြိုင်ပုံမှာသတင်းသုံးပြီးတကလားအဘိဓမ္မာတရားတွေဟောကြားဆိုမေတော်မိဏတာအကြောင်းပြုပြီးတကလားအမှုပြုပြီးတကလားအဲ့တော့အဘိဓမ္မာတရားတွေဟောကြားဆုံးပါတဲ့နေရာဘုရားသတင်းသုံးတဲ့နေတော့ဥဆုံးရောက်လာတာအိန္ဒကနာသနဲ့အင်ကုရမနာသနာသနဲ့ဥဆုံးရောက်လာတယ်ရောက်လာတော့နတ်တို့ဗြဟ္မာတို့ဆိုတော့ကကိုယ့်တဲ့တကိုးကြီးတဲ့ပုဂ္ဂိုလ်ရောက်လာရင်တကိုးနေတဲ့နတ်တို့ဗြဟ္မာတွေကနေရာနောက်ဆုတ်ပေးရတာကိုဒီလိုရှိတယ်အဲ့ဒီမှာတကားတဲ့အိန္ဒကနာသားနဲ့အင်ကုရနာသားနဲ့လေနှစ်ယောက်အတူထိုင်းနေကြတော့ကိုတကားတဲ့အိန္ဒကနာသားကတုတ်တုတ်မှမလှုပ်ရဘူးအင်ကုရနာသားကတကူကြီးနတ်တဲ့ရောက်လာနောက်ဆုတ်ပေးလျတကူကြီးတဲ့ဗြဟ္မာရောက်လာနောက်ဆုတ်ပေးလျနောက်ပြီးတဲ့ဇုံတဲ့ခါကျတော့ तू ကဘုရားနဲ့ဆက်နေရနာလောက်ဝေးသွားတယ်ဒီမှာအင်ကုရအိန္ဒကနာသားကဘုရားနာဘယ်မှမခွာရဘူးတဲ့ဒီလိုဒီဘုရားကအဲ့မှာအကြောင်းပေါ်မေးရတာကိုจิตသားအင်ကုရငါဘုရားနဲ့ဘာကြောင့်မို့ဆက်နေတူယူနာဝေသွားကြတယ်သာနာဘမှာအနှစ်2000လို့ထမီချောင်းသည်သဘူရိမိကိုတဲ့အောင်လှူခဲ့တဲ့ပုဂ္ဂိုလ်သာနာဘမှာထမီချောင်းသည်သဘူရိမိကိုတဲ့အောင်လှူခဲ့တဲ့ပုဂ္ဂိုလ်ကြည်သံအလှူကြီးရှင်သို့သောသာနာဘလေယာမြေကောင်းမရှိဘူးလေယာမြေကောင်းဘယ်လိုမျိုးတရတကုတီးတဲ့အလှူခံတော်မှမရှိဘူးငါးပါးသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဝေးလို့ဒီလိုတွေအဲ့တော့တရဏဂုံသီလရှိတဲ့ပုဂ္ဂိုလ်လည်းတယောက်မှမပါဘူးငါးပါးသီလနဲ့ပြည့်စုံတဲ့ပို့ပြီးတော့မပါဘူးဒီလိုတွေအဲ့လိုဟာတွေလှူခဲ့အတန်းလာကိုအဲ့တော့အကျိုးမများဘူးပေါ့
ဒီအိမ်တွေကနာတာကအဲ့တော့တာနာတွင်မှာယဟနာမထေရမြတ်ကြီးဒိဗ္ဗစကုအဘိညာဉ်မှာဣရတဲ့ရတော်မလို့ရှင်နုရမထေရကြီးမြတ်ကြီးကိုဆုံးလေးတစွန်းလောင်းမှုတာတမဲ့ဒီကလေယာမြေကောင်းအစ်စ်လေယဟနာစစ်ကြီးလေကိလေသာအာသောပုံဖမ်းမိတာဒိဗ္ဗစကုအဘိညာဉ်ဣရတဲ့ရပုဂ္ဂိုလ်တော့ဆုံးလေးတစွန်းလုံးမှုဆုံးလေးတစွန်းလောင်းမှုတာနှစ်စွန်းလောင်းမှုတစွန်းလောင်းမှုတာဒါမဲ့အကျိုးပေးကသာနာတွင်သာနာပါဒီလိုကွာသွားတယ်တဲ့ကလေယာမြေကောင်းကိုမျိုးသိချရတာဟိုကကြက်တီးကုန်းမြေကိုပုံတိုက်ပြီးတော့မှလှူရတာအကျိုးမကြည့်ဘူးဗောဒီလိုတွေခွာတယ်အဲ့တော့ခမည်းကျွတ်တော့သာနာတွင်ကလည်းဂျုံနေကြပြီသာနာတွင်တရားစေတမန်းလည်းနာကြနေရပြီသမုဒိတန်ကပဲဖြစ်လင်ကသာဖះဆုံးမနာယူမသားပြလိုက်နာကျင်းသောနဲ့ဖះသားတော်လူနေတန်းနေရပြီတက်တော်မြတ်ဖះကိုလည်းဥဒ္ဒရည်မှတ်ပြီးကလာကိုတော်သားရုပ်ပွားတဲ့ဆင်းလူတော်လည်းဖူးမြော်ကြီးညိုးတော့လှူခွင့်တောင်းခွင့်ရနေပြီဒါတာန္တာရင်းဒါနာတွေဗောနောက်ကညံကပါနေသေးတယ်အရင်ကပြောခဲ့တဲ့မတိဘဲနဲ့ထူတဲ့ကသမှုတဲ့သစ္စာအကျိုးပေးကယုံနာခန္ဓာဒုက္ခသစ္စာတိပြီးမှလူတော့တိတယ်လူရမက်ကသစ္စာဗောအကျိုးပေးမှကနိရောဓသစ္စာသစ္စာလေးပါတိတဲ့ညာနဲ့လှူခွင့်တောင်းခွင့်ရနေကြပြီတပုတ်ကြီးလို့ရှင်ဆရာတော်ဘုရားကြီးကလှူရတိုင်းနောက်ထားသမ်းမောသစ္စာပြောအရင်တရားနာသမ်းမအောင်ဘုရားအလိုတော်ကြတာနိုင်တဲ့ဒါနာအစ်စ်ဖြစ်စေခြင်းတို့ဒီလိုတွေအဲ့တော့ကြွားခြင်းနဲ့ကြွားတယ်လို့အောက်မေ့ထားပါဒီငါတို့တွေသာနာဘမှာထမီချောင်းစီဒီဘိုးတွေမိဖို့တဲ့အောင်လှူဘူးမှာပါပဲလှူလဲလှူဘူးသားပါပဲသို့တော့လေယာမြေကောင်းကမပါခဲ့ဘူးသို့တော့ကုသိုလ်ကျိုးကတော့ကုသိုလ်အတိုင်းအကျိုးပေးတာပေါ့အလားတတော့မဖြစ်ဘူးပေါ့တော့ကုသိုလ်ဆိုကအချိန်ပိုင်းပြီးတော့လည်းပြူကောင်းတယ်အမျိုးဥပုသ်သီလဆောက်တည်တယ်အဲ့တော့ညနေပိုင်းကြီးမှညပိုင်းကြီးမှတရားပွဲအစမှသီလတွေယူတယ်ရတာပဲကုသိုလ်အဲ့တော့တဏှာကြီးတော့တရားနာလိုက်တယ်သီလနဲ့တော့ခံယူပြီးကြလားတရားနာလိုက်တယ်သီလကုသိုလ်ကရနေတာပဲတဏှာကြီးဆောက်ရင်တဏှာကြီးသာရတာပဲအဲ့ဒါနာရဘိန်တရေရဲ့အိမ်ညွန်တရားနဲ့ပတ်သက်ဘုရားကိုယ်တော်မြတ်ဟောတာလားအဲ့ဒီလိုတွေကုသိုလ်ကအချိန်ပိုင်းပြီးတော့လည်းအချိန်ပိုင်းပြီးတွေကလည်းပြူကောင်းတဲ့အမျိုးဒီလိုတွေဒါမှမဟုတ်ယဟန်ဝတ်တော်လည်းတက်တလုံးဝနဲ့မှဟိုတချို့ကအဲ့လိုတွေအဲ့တော့တရဝတ်တော်လည်းဖះအလိုရယဟန်ကောင်းဖះအဆုံးမနဲ့အညီနေနိုင်ထိုင်တဲ့သတင်းသုံးနေဒါယဟန်ကုသိုလ်ရတာပဲတို့ပပ္ပိတဘောကဒုံမဖြစ်သွားတာပဲဟိုလာရနဲ့ဟိုဘာဝီနိမှမရှိတဲ့ယဟန်မျိုးတော့မပါဘူးပေါ့တကယ်တတ်တာတရားအစစ်မှန်နဲ့တရားကိန်းဝတ်ပြီးကြလားဝတ်မယ်ဆိုလို့ရင်တရက်လည်းကျေးဇူးများတယ်ဒါလို့ကိုဖះအရေးကိုခြုံလဲရတာကိုဒီသင်္ကန်းကအရဟတသဂုံဆိုတာကိရိတာရမဲ့ကိုတိုက်ဖြတ်တဲ့နေရာမှာတိုက်ပွဲဝင်တဲ့ကိလေသာကြောင့်တိုက်ပွဲဝင်တဲ့နေရာမှာအောင်လံတကုံတပွဲဒါကိုအရဟတသဂုံလို့ခေါ်တယ်အဲ့ဂုံနဲ့ပြည့်စုံတဲ့သင်္ကန်းလူတွေလိုအယောင်ဆုံးမဟုတ်ဘူးပေါ့နှစ်သက်ညာတို့ကဘာမှမရှိဘူးပေါ့ကပြောကြအောင်နော်ဒီနေ့မျိုးတိုးကြအောင်လို့ဟိုသုလာသောတာပန်ညာလေးပြန်နှွေးလိုက်ကြအောင်လို့ခန္ဓာဖြစ်တဲ့အလို့မြည်ရတဲ့သဝိုင်းဒေသနာကြီးအာယုံဆိုင်ပေးကြပါဦးအဝိဇ္ဇာဆိုတာဘာမသိတဲ့တရားတွေလေဟုတ်တယ်ဟောဒီခန္ဓာ၅ပါးယုံနာတရားယူဩဒနာတသေတတ်တဲ့ဖြစ်တတ်ပြတ်တဲ့ဒုက္ခသစ္စာပါပဲလို့မသိကြတာကအဝိဇ္ဇာဒီသစ္စာမသိတဲ့အဝိဇ္ဇာချင်းပါတွေအာထုပါလေပြုပြင်မှုသင်္ကာရအာထုသည်ပြုပြင်မှုသင်္ကာရဘာကြောင့်အာထုပါလေသစ္စာမသိတဲ့အဝိဇ္ဇာချင်းပြုပြင်မှုသင်္ကာရအာထုသည်ကြောင့်ကျိုးသက်ပါအဝိဇ္ဇာပစ္စယသင်္ခါရအာထုရင်ဘာတွေကျိုးပေးတယ်လဲခန္ဓာ၅ပါးယုံနာတဲ့အကျိုးပေးသည်ခန္ဓာ၅ပါးယုံနာတဲ့ဘက်အတွက်ကြောင့်ကျိုးပေးရပါလေပြုပြင်မှုသင်္ကာရအာထုလို့ပြုပြင်မှုသင်္ကာရဘာကြောင့်အာထုပါလေသစ္စာမသိတဲ့အဝိဇ္ဇာချင်းပြုပြင်မှုသင်္ကာရအာထုသည်ပြုပြင်မှုသင်္ကာရအာထုခြင်းကြောင့်ခန္ဓာ၅ပါးယုံနာတဲ့အကျိုးပေးသည်ကြောင့်ကျိုးဆက်ပါအဝိဇ္ဇာပစ္စယသင်္ခါရပစ္စယခန္ဓာ၅ပါးမေကုံလေးတွေဖြေပါခန္ဓာ၅ပါးယုံနာတဲ့အတိတ်ကြားပြမှာကဖန်ဆင်းလားဝိဇ္ဇာသင်္ခါရကဖြစ်သေးလားခန္ဓာ၅ပါးယုံနာတဲ့အတိတ်တကုရှင်တွေကဖန်ဆင်းလားဝိဇ္ဇာသင်္ခါရကဖြစ်သေးလားခန္ဓာ၅ပါးယုံနာတဲ့အတိတ်အလိုလိုပေါ်လာသလားဝိဇ္ဇာသင်္ခါရကဖြစ်သေးလားခန္ဓာ၅ပါးယုံနာတရားကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်သည်ဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ပါလဲ
တွေ့ခန္ဓာဖြစ်ကြောင်းအမှန်သိရတော့ဘာစင်ပါလေဝိသိကိစ္စစင်သည်တန်ပြစင်သည်ဆက်ဖြစ်ပါအဝိဇ္ဇာသင်္ခါရကဖြစ်စီတာသည်ငါတို့ဘာတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတာယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတာဒီပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတဲ့ခန္ဓာ၅ပါးယုံနာတရားတဲ့မှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါတို့ဘာပါပါသလားခန္ဓာဖြစ်ခြင်းဓမ္မပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါတို့ဘာမပါရသောကြတော့ဗာလိတိပြုတ်တက္ကတိပြုတ်ခန္ဓာဖြစ်ကြောင်းညာရှင်းကြတာဘာစဉ်ဒီကိစ္စစဉ်ဒီဒါပြခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းနားလေရတာဒီဘာပြုတ်ရဘာစဉ်နေပါလေတက္ကတိလည်းပြုတ်တဲ့ဝိသိကိစ္စလည်းစဉ်နေဒါနောက်ရကြတော့မှသုလာဟိုသောတာနုကရတုတ်လေးနဲ့ရှင်းပေးဦးမှာနော်ဒါကကာလနှစ်ပါးနဲ့တွဲဆက်ပြီးလားတက္ကတိနဲ့ဝိသိကိစ္စအတိနဲ့ဖယ်ခွာပေးပုံဒီနေ့ညနေတရားကပိဿုပံခန္ဓာကြောင့်ပိဿုပံအကျိုးခန္ဓာတွေပေါ်ပုံရှင်းပြပြီးတော့မှတက္ကတိနဲ့ဝိသိကိစ္စဖယ်ခွာပေးရမှာဒါမှမနဲ့ကသာနာရတရား၅ပါးကြိုတင်ပြီးတော့သင်ပေးခဲ့တာအဲ့တော့မျက်စိရဲ့အဆင်းရဲ့ဖတ်တာကတိုက်ဆိုင်ပေးလိုက်ရင်ဆက်သွယ်ပေးလိုက်ရင်ဘာတွေပေါ်လာမလဲမျက်စိပေါ်မှာပေါ်စက်ကုံစာပဋိစ္ဆာရူပေသာဥပ္ပတိဇကုဝိညာဏံသာကအဲ့လိုဆိုတယ်ဟုတ်ပါလားသို့သောမြန်မာလူပြောတော့မျက်စိနဲ့အဆင်းနဲ့တွေးတော့မြင်စိခန္ဓာဖွဲ့မိသည့်စိတ်ဝိညာဉ်မဆိုခန္ဓာဖွဲ့ဘာဆိုရင်ဝိညာဉ်နဲ့ခန္ဓာမိသည့်စိတ်ဝိညာဉ်မဆိုခန္ဓာဖွဲ့ဘာဆိုရင်ဝိညာဉ်နဲ့ခန္ဓာတပိတ်ရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာ၄ပါးတပြိုင်နဲ့နာမ်ခန္ဓာမှာရင်၄ပါးတပြိုင်နဲ့ခွဲလို့မရဘူးနော်နာမခန္ဓာ၄ပါးခွဲလို့မရဘူးဘာကြောင့်ခွဲလို့မရသဟသာတာပစ္စည်းတွေလုံးမိတ်တာပါသတ္တရောခန္ဓာအရူပိနောအဉ္ညာမဉ္သဟသာတာပစ္စေနာပစ္စယောသတ္တရော၄ပါးကုန်သောနာမ်ဖြစ်ကုန်သောခန္ဓာဝိရဏခန္ဓာသင်္ညဝိညာဉ်နဲ့ခန္ဓာဝိရဏခန္ဓာသင်္ညခန္ဓာသင်္ခါရခန္ဓာနာမခန္ဓာ၄ပါးတို့သည်အဉ္ညာမဉ္အချင်းချင်းသဟသာတာတကွတပြည့်နဲ့ပြီးတော့သဟသာတာပစ္စယတတ်တယ်ပိစ္ဆုဥပါကာရောကြည်သည်ပစ္စည်းဟောဒီဖြစ်တကွတပြည့်နဲ့ဖြစ်ရတဲ့တရားတွေတကွတပြည့်နဲ့ဖြစ်ရတဲ့တရားသဟသာတာပစ္စည်းတို့ခေါ်သည်ဘာလို့ခေါ်သည်နောက်ကနာမခန္ဓာသည်မိယာဝတ္ထုယုတ်လည်းတူသည်နောက်ကအာယုန်ချင်းလည်းတူသည်ဖြစ်တော့လည်းတူသည်ပြက်တော့လည်းတူသည်အင်္ဂါ၄မျိုးနဲ့ပြည့်စုံလို့တန်ပြုတ်တာပစ္စည်းလို့လည်းခေါ်သည်ဘာလို့ခေါ်ဧကဝတ္ထုကမိယာလည်းတူသည်ဧကလာမနာအာယုန်ချင်းလည်းတူသည်ဧကုပ္ပါဒဖြစ်တာချင်းလည်းတူသည်ဟုတ်ပလားဧကနိရောဓဧကုပ္ပါဒဧကနိရောဓပြတ်တာချင်းလည်းတူသည်အင်္ဂါ၄ပါးနဲ့ပြည့်စုံတယ်လို့တန်ပြုတ်တာပစ္စည်းလို့ခေါ်သည်အင်္ဂါ၄ပါးကမိယာခြင်းလည်းတူတယ်အာယုန်လည်းတူတယ်ဖြစ်တာခြင်းလည်းတူတယ်ပြက်တာခြင်းလည်းတူတယ်ဒီလိုမိတ်ထားပါဟိုမဟာဗုဒ္ဓ၄ပါးကြတော့သတ္တရောမဟာဗုဒ္ဓအဉ္ညာမဉ္သဟသရပစ္စေနာပစ္စယောသဟတာတတိတာထိုက်တာတန်ပြုတ်တဲ့ပစ္စည်းမထိုက်ဘူးနာမခန္ဓာ၄ပါးကြတော့သဟတာပစ္စည်းတဲ့ထိုက်သည်တကွတပြင်းနဲ့ဖြစ်ရတာကိုနှုတ်ကမိယာခြင်းနဲ့တူသည်အာယုန်ခြင်းနဲ့တူသည်ဖြစ်တာခြင်းနဲ့တူသည်ပြက်တာခြင်းနဲ့တူသည်အင်္ဂါ၄ပါးနဲ့ပြည့်စုံလို့တန်ပြုတ်တဲ့ပစ္စည်းလို့ခေါ်သည်မဟာဗုဒ္ဓ၄ပါးကြတော့ဟောမိယာနဲ့အာယုန်ကမရှိဘူးတကွတပြင်းနဲ့ဖြစ်တာတော့တူသည်ဖြစ်တာလည်းတူသည်ပြက်တာလည်းတူသည်အာယုန်၄ပါးဟိုအင်္ဂါ၄ပါးရှိရမှာ2ပါးပဲရှိတဲ့အတွက်သူ့မှာတန်ပြုတ်တဲ့ပစ္စည်းမထိုက်ပြီခန္ဓာထားပါခင်ဗျားတို့ပဋ္ဌာန်းဒိဋ္ဌိသာရှုရကြမှာပါနော်သတ္တရောမဟာဗုဒ္ဓအဉ္ညာမဉ္သဟသရပစ္စေနာပစ္စယောသတ္တရော၄ပါးသောမဟာဗုဒ္ဓပတူအာဘောဒေသောဝါယောမဟာဗုဒ္ဓရုပ်၄ပါးတို့သည်အဉ္ညာမဉ္အချင်းချင်းသာသတာပစ္စေနာတကွတပြင်းပြသောသဟသတာပစ္စယတတ္တိဖြင့်ပစ္စယောဥပါကာရောကြည်သည်ပစ္စည်းဟောဒီဖြစ်ဒီလိုလေးတွေအဲ့တော့နာမခန္ဓာနဲ့တကွနာမခန္ဓာ၄ပါးတကွတပြင်းနဲ့ဖြစ်ပုံနဲ့ယူဘခန္ဓာ၄ပါးမဟာဗုဒ္ဓ၄ပါးပေါ့မဟာဗုဒ္ဓ၄ပါးဆိုယူဘခန္ဓာတကွတပြင်းနဲ့ဖြစ်ပုံညာကွာတယ်နာမခန္ဓာ၄ပါးသဟသာတပစ္စည်းလည်းထိုက်သည်တန်ပြုတ်တဲ့ပစ္စည်းလည်းထိုက်သည်အဲ့တော့မဟာဗုဒ္ဓ၄ပါးဆိုတဲ့ယုတ်တရားကြတော့အဲ့တော့သဟသာတပစ္စည်းတာထိုက်တာတန်ပြုတ်တဲ့ပစ္စည်းမထိုက်ဘူးဘာကြောင့်ငါနဲ့အာယုန်နဲ့ကဟုတ်လားမပါတော့လို့အင်္ဂါ၄ပါးရှိရမှာ2ပါးချုပ်ရွံ့နေလို့သူတို့နားလေတာပါတ
တံပြုတ်တာပြည်တိတတ်ကမိယာရင်နဲ့ဒုသည်ဟုတ်လားဧကဝတ္ထုကဧကလာမလားအာယုန်ကြီးနဲ့ဒုသည်ဧကုပ္ပါဒဖြစ်တာချင်းနဲ့ဒုသည်ဧကနေရောဓချုပ်တာချင်းနဲ့ဒုသည်အင်္ဂါ၄ပါးနဲ့ပြည်စုံလို့တံပြုတ်တာပြည်တိလို့ခေါ်သည်နာမခန္ဓာ၄ပါးတကွတပြည့်နဲ့ဖြစ်ရလို့လဲသဟသတပြည်တိလို့ခေါ်သည်ဒီလိုမိတ်ထားပါပြန်ပြောမယ်မျက်စိနဲ့အစင်းနဲ့တို့မြင်စိတ်ခန္ဓာဘွယ်ဝိညာဉ်နဲ့ခန္ဓာရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာဘယ်တစ်ပါးတစ်ပြိုင်နဲ့အဲကြောက်ယုံတစ်ပါးယူပဲခန္ဓာကျိုးရနာမခန္ဓာလေးပါမြင်နိုင်ခန္ဓာဘယ်နှပါဒီတလုံးနဲ့ခါတော့အသိတက္ကတိပြုတ်သွားပြီနော်အဲ့ဒါကိုထပ်ပြီးတကတေချောင်းလို့ခန္ဓာမိုင်းဘာတရားတက္ကရာတရားဒီမြင်စိတ်ပေါ်လို့မြင်စိတ်ပေါ်မှာသိခန္ဓာအရှိအမှန်သိတဲ့ဘာညာယာနေဘယ်ဒိဋ္ဌိဝသာကွယ်နေကွယ်မကွယ်မေကုန်းလူတွေဖြစ်ကြီးအာယုံတော်အာရတိဆိုယုံတစ်ပါးအကြောင်းတိုက်တဲ့မှာဖြစ်သေးတယ်ငါဒီသူရမြင်ညာလားမြင်စိတ်ကလေးပေါ်သလားအာယုံတော်အာရတိဆိုယုံတစ်ပါးအကြောင်းတိုက်တဲ့မှာဖြစ်သေးတယ်ပုဂ္ဂိုလ်တ attva မြင်ညာလားမြင်ခန္ဓာလေးပေါ်သလားအာယုံတော်အာရတိဆိုယုံတစ်ပါးအကြောင်းတိုက်တဲ့မှာဖြစ်သေးတယ်ယောက်ျားမိန်းမတဲ့မြင်ညာလားမြင်စိတ်ကလေးပေါ်သလားပေါ်တဲ့မြင်စိတ်ကိုခန္ဓာဖွဲ့ဝိညာဉ်နဲ့ခန္ဓာမိုင်းဘာတရားမြင်သိပေါ်လို့မြင်သိပေါ်မှသိရင်ခန္ဓာအရှိအမှန်သိတဲ့ဘာညာယာနေဘယ်ဒိဋ္ဌိနဲ့ဝသာကွယ်နေမိစ္ဆာဒိဋ္ဌိအတ္တဒိဋ္ဌိဟုတ်လားတက္ကရာဒိဋ္ဌိအတူတူပဲလို့အောင်မိထားပါမိစ္ဆာဒိဋ္ဌိရဲ့တက္ကရာဒိဋ္ဌိရဲ့အတ္တဒိဋ္ဌိရဲ့အတူတူပဲလို့အောင်မိထားပါမိစ္ဆာဒိဋ္ဌိနဲ့ဝသာကွယ်တော့ဘယ်တကားမပိလားတမာဒိဋ္ဌိညာဝါနမကိနောနိဗ္ဗာန်လည်းမရလားဒါအကျိုးတရားကကျေးဇူးများနေပုံအကြောင်းမကသွားကြောင်းလို့မြင်စိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်တရားပြမကဖန်သင်းလို့ပေါ်သလားအာယုံဒွါရာတိဆိုယုံနှစ်ပါးအကြောင်းတိုက်တယ်မှာဖြစ်သေးတာလားမြင်စိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်တကုရှင်တွေကဖန်သင်းလို့ပေါ်သလားအာယုံဒွါရာတိဆိုယုံနှစ်ပါးအကြောင်းတိုက်တယ်မှာဖြစ်သေးတာလားမြင်စိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်အလိုလိုပေါ်လာတာအာယုံဒွါရာတိဆိုယုံနှစ်ပါးအကြောင်းတိုက်တယ်မှာဖြစ်သေးတာလားတဲ့မြင်သိတိတော့ဝိညာဉ်နဲ့ခန္ဓာရဲ့အကြောင်းမှန်မမြင်တော့ဒါဆင်နေပါလေဝိသိကိတာစဉ်ကိုယ်မှာဘာညာရနေပါလေတဲ့ဝိသိကိတာစဉ်အကြောင်းတဲ့ဘက်ကဘယ်တကားမပိလားတမာတိတိညာရတော့အကြောင်းတဲ့ဘက်ကနိဗ္ဗာန်လည်းမရလားတဲ့အကြောင်းတဲ့အကျိုးတဲ့ခန္ဓာ၅ပါးယူယောက်ျားမိန်းမပုဂ္ဂိုလ်တ attva ပါပဲလို့ဆိုင်းဖို့ချိန်ရတဲ့ပညာတတ်တဲ့ခင်ဗျာကျိုးတွေတွေသည်အကြောင်းမှာကလည်းအပဲရောက်သားမရှိဘာဆင်နေလို့အကျိုးဘက်ကလည်းအပဲရောက်သားမလို့ဘာပြုတ်နေလို့အကြောင်းတရားအကျိုးတရားနားလည်းမှာတက်ကာတိလည်းပြုသူဝိသိကိတာသိနေအပေတကားလည်းပြီသိနိဗ္ဗာန်လည်းမလည်းရနေသည်လုံးမိတာပါဘာသာကြားနေကြတော့ဒီလိုအကြောင်းကျိုးတရားနားလဲတဲ့မျိုးတွေမဟုတ်ဘူးဒါပြင်မျက်စိနဲ့အစင်းနဲ့တို့လို့မြင်သိပေါ်တယ်ဆိုတဲ့အဲမှာတာမန်လို့မအောင်မင်းနဲ့မနေ့ကဟောခဲ့တဲ့တာလန်တွေတရား၅ပါးကအကုန်ပါမနေဘူးလားဟုတ်ပါကြည့်လိုက်လေအကြောင်းနှစ်ပါးကယုတ်အကျိုးတရားကနာမခန္ဓာလေးပါဟုတ်လားမြင်သိကိုခန္ဓာဘုရားနာမဝိညာဉ်နဲ့ခန္ဓာရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာဘယ်တစ်ပါးတစ်ပြိုင်နဲ့အဲကြောက်ယုံတစ်ပါးယူပဲခန္ဓာကျိုးကနာမခန္ဓာလေးပါမြင်နိုင်ခန္ဓာဘယ်နှပါးဟောခန္ဓာ၅ပါးတရားမှာပါသလားဒါပဲမျက်စိကအတွင်းသံသရာချက်တဲ့တရားအစင်းမြစ်တို့ယူပေါင်းကအပြင်သံသရာချက်တဲ့တရားအာရဏတရားမှာပါသလားနောက်တစ်ခါအတွင်းသံသရာချက်တဲ့တရားကဒွါရာအပြင်သံသရာချက်တဲ့အာယုံဒွါရာကခန္ဓာအာယုံမှာတိုက်တာဖသကဆက်ပြီးတော့ဖြစ်ပေါ်တဲ့မြင်သိကအပွင့်တာတတ္တဆက်ရှိပါတရားမှာပါသလားဒါပြင်မြင်သိဖို့လို့မြင်သိဖို့မှလည်းသိလိုက်တာခင်ဗျာတာမန်မအောင်မေးနဲ့ဟုတ်ပလားအကြောင်းကပဋိစ္စအကျိုးကသမုပ္ပါဟုတ်ပလားအဲ့တော့အကြောင်းနှစ်ပါးတိုက်တယ်လို့ကျိုးတရားပေါ်တယ်ပဋိစ္စသုံးပါးလေးပေါ်တယ်လို့မဆိုနိုင်ဘူးလားတန်ခိတ်တင်တာပိစုပါဒနတ်ခန္ဓာပြီးဒုက္ခသစ္စာခန္ဓာကြောင့်ဟောနေဒုက္ခသစ္စာကြောင့်ဟောနေတာပဲသစ္စာတရားမှာပါသလားပိစ္ဆေခန္ဓာအိဋ္ဌာလေဓမ္မစက်ကြမှာတန်ခိတ်တင်တာပိစုပါဒနတ်ခန္ဓာပြီးဒုက္ခသစ္စာတန်ခိတ်တင်တာအကျဉ်းအပြင်ဟောရမယ်ဆိုရင်ဥပါဒံတရားတွေအာရုံဖြစ်တဲ့ခန္ဓာ၅ပါးယုံနာတဲ့ဒုက္ခသစ္စာရတာပဲဒီခန္ဓာကြောင့်ဟောတယ်ဒုက္ခသစ္စာဟောနေတာပဲဟောဒါပြန်မနေ့ကဟောပြောခဲ့တဲ့ခန္ဓာအာရဏဓာတ်ပဋိစ္စသမုပ္ပါသစ္စာမြင်သိပေါ်လို့မြင်သိပေါ်မှာသိရင်ဒီ၅ချက်ကအကုန်ပါပြီသားဒါပေမဲ့ဒီအတိလေးကသေးသေးအတိလေးလို့ဆိုလို့တော့ပါမလားဒါအပေတကားပိတ်ပြီးတဲ့အတိအပေတကားပိတ်ပြီးတဲ့အတိနိဗ္ဗာန်ကဆွဲဖွယ်တဲ့အတိငါတို့တွေဒါဖြင့်အနမတက်ကသံသရာမှာဘဝခန္ဓာမျိုးစုံကျင်လေခဲ့နေဘ
ဘာဖြစ်လို့အပယ်လေးပါအမြဲတမ်းအင်္ဂါတို့ကနေကြခဲ့ပါလေဒီညာနဲ့ဝေကြကြလို့ကင်းကြကြလို့မတွေ့ကြကြလို့မရကြကြလို့မကြုံကြကြလို့မဆုံကြကြလို့ဟုတ်ပါလားအဲ့တော့အကောင်းတွေပျောက်ခဲ့တော့အဆိုးတွေရောက်လာတဲ့သဘောမြင်တာလဲငါမြင်တာပဲမြင်တာဟာပဲငါမြင်တာပဲဟုတ်လားမြင်တဲ့သဘောမှငါကြီးနဲ့ငါမှမြင်တဲ့သဘောရှိသည်ဘယ်လိုတွေတက်ကတည်းကမင်းမူလာတာတက်ကတည်းရှိရင်နောက်လိုက်ဝီစီကိစ္စပါပြီလားသူတို့တော့ခွဲလို့မရဘူးဒီလိုမိထားပါအခုကျတော့ခင်ဗျားတို့ဘုရားဆုံးမမကတာတော်တဲ့ခါကာလာကြီးမှာဘုရားဆုံးမကိုလိုက်နာကျင့်သုံးလားတာတော်တို့မှာတည်တယ်မဟုတ်လားပြိဿဆုံးမတရားခုတင်ပြလဲတော့ခန္ဓာဖြစ်စဉ်တင်ပြတော့ပဋိစ္စဆုံးမတင်ပြလို့အောင်မိထားပါမျက်စိနဲ့အစဉ်တွေတို့မြင်စိခန္ဓာပွဲဝိညာဉ်နဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာမှန်ပရပါတပြိုင်နဲ့အကြောင်းယုံတစ်ပါးယူဘခန္ဓာကျိုးကနာမခန္ဓာတွေပါမြင်နေခန္ဓာပါတစ်ပါးယောက်ျားမိန်းမတဲ့မြင်တယ်လို့ပြောတယ်ပါလားမြင်တဲ့ခန္ဓာ၅ပါးပေါ်သလားပုဂ္ဂိုလ်တ attva မြင်တယ်လို့ပြောတယ်လားမြင်တဲ့ခန္ဓာပေါ်သလားငါဒီသူတွေမြင်တယ်လို့ပြောတယ်ရှိသလားမြင်စိတ်ကလေးပေါ်သလားမြင်စိတ်ကလေးခန္ဓာဖွဲ့ကြည့်လိုက်တော့ခန္ဓာမှန်ပါတရားတဲ့မြင်စိတ်ပေါ်လို့မြင်စိတ်ပေါ်မှာသင်ခန္ဓာရှိအမှန်သိတဲ့ဘာညာညာနေဘယ်ဒိဋ္ဌိနဲ့ဥသာကွယ်နေမိစ္ဆာတိနဲ့ဥသာကွယ်တော့ဘယ်တကားမပိလားတမာတိတိညာညာနိဗ္ဗာန်လမမရလားဒါကျိုးတဲ့ဘက်ကကျေးဇူးများနေပုံအကြောင်းနဲ့ညာရှင်းတော့ဘာစင်နေကိုမှဘာညာရနေဝိသိကိစ္စကအကြောင်းတဲ့ဘက်ကဘယ်တကားမပိလားတမာတိတိညာညာအကြောင်းတဲ့ဘက်ကနိဗ္ဗာန်လမမရလားတွေ့အကြောင်းတရားအကျိုးတရားဘယ်သူမှအပေါ်မရှိဘူးဒီအကြောင်းတရားအကျိုးတရားအစုဝေးကြီးကိုခံလာလို့ခေါ်တာပုဂ္ဂိုလ်တ attva လို့ပညာထားတာနတ်လို့ပညာထားလူလို့ပညာထားတာဗြဟ္မာလို့ပညာထားတာအပေဘုံသားလို့ပညာထားတာဒါလိုမိထားပါရှိတဲ့ကခန္ဓာ၅ပါးယုံနာတရားပဲအကြောင်းနဲ့အကျိုးတွေပဲဒါလိုမိထားပါရှင်းအောင်ရှင်းကြလားတာမန်အတိလေးမဟုတ်ဘူးနော်ဒါဘုရားအတိဘုရားကိုယ်လည်းဒါလိုအတိလေးအတိမှန်လေးတွေကိုဝိပံပိကလခါတဲ့ချင်းမြင့်ဟောကြားခြင်းလို့တပိဋကဉာဏ်တော်ရအောင်ကြိုးစားရှာတာကဲတင်ခြင်းလို့ကြိုးစားရှာတာနိဗ္ဗာန်လိုခြင်းလို့ဘုရားပြောင်းကြိုးစားတာမဟုတ်ဘူးနိဗ္ဗာန်လိုခြင်းဒီပင်္ဂရာမြတ်စွာဘုရားတွေ့သင်္ခါကာလတုန်းကသူကောင်းကင်မြတ်မြေချိုးတဲ့ဇံအဘိညာတကုတ်နဲ့ပြည့်စုံတဲ့တကယ်အဘိညာလာပြီပုဂ္ဂိုလ်ကြီးပဲရှေ့ကဘာလေးတဲ့နောက်ကဘာလေးတဲ့တို့ရုံအမြင်ပေါက်ပြီးသားပုဂ္ဂိုလ်ကြီးတကယ်ဒိဋ္ဌိကြီးဒီပင်္ဂရာမြတ်စွာဘုရားကတပိုက်တခါလဲတော့အကျဉ်းမြတ်လောက်နာကြားလိုက်ရုံနဲ့ဟောနာဂတရားနဲ့ညာခန္ဓာလဲတထိုင်နဲ့ရဟန်းကိစ္စပြီးနေတဲ့ပုဂ္ဂိုလ်သို့သောငါလို့စွန့်နေတဲ့ပုဂ္ဂိုလ်မျိုးမှာငါလို့စွန့်နေတဲ့ပုဂ္ဂိုလ်ဖြစ်ပါလေသားနဲ့မှာတူကောင်းတရားကောင်းနိဗ္ဗာန်တော်ကအရောက်ကြွားလန်းသွားမယ်ဆိုရင်တဲ့ဖျားတစုလက်ထဲမှာကြွတ်ထိုက်တဲ့24အသင်္ချေကုတွေက60ဘုန်းကြီးကတသိအည်အတွက်ဒီနှစ်နာကုန်ရဲ့သုံးမှာလက်တကန်းရောက်နေတဲ့စူးကြီးလိုက်ကြီးနိဗ္ဗာန်စူးကြီးလိုက်ကြီးကိုအသားလေးဘေးပဲထားမှအမြတ်တွေငါအနစ်နာခံမအောင်မလို့ကိုရမကြီးပါရမီဖြည့်တော်မူတာတဲ့ဘယ်လိုပုဂ္ဂိုလ်တွေမျောကိုးပြီးတကလားကိုရမိတ်ပါရမီဖြည့်တာပါလေသူ့အဆုံးမနာယူမသားကျိုးသားကြင့်ကြံကြမယ်တပည့်သားမိတွေအတွက်တမင်ရည်ရွယ်ကိုရမကြီးပါရမီဖြည့်တော်မူပါသည်အဆုံးမမလိုက်နာတဲ့ပုဂ္ဂိုလ်တွေမပါသလုံးမိတ်ထားပါရှင်းဟောရှင်းကြလားတာမန်အတိလေးလို့မယူပါနဲ့ဟုတ်ဗလားအဲ့တော့ဒါမှမဟုတ်မျက်စိကဖွင့်လာခြင်းအတူတူပဲဟုတ်ဗလားအတိနဲ့ဖွင့်တဲ့ပုဂ္ဂိုလ်နဲ့အတိမပါတဲ့ပုဂ္ဂိုလ်တွေဖွင့်လာတယ်သူတို့ကွာသွားမှာပေါ့ဟုတ်ဗလားအဲ့တော့ကိုမြတ်ငါမျက်စိနဲ့ငါကြည့်တာကအဲ့တော့ငါကြည့်နေကြည့်လို့ငါမြင်နေတာမြင်ခဲ့တာပေါ့ဆိုတော့ကြည့်တာလဲငါပဲမြင်တာလဲငါပဲဒီလိုတွေကိုခမဲကြတော့ဟောမြင်တော့မြင်ခန္ဓာပေါ်တာမြင်တဲ့ခန္ဓာ၅ပါးပေါ်တာမြင်ခန္ဓာပေါ်တာမြင်စိတ်ပေါ်တာဟုတ်လားစက္ကုဝိညာဉ်လေးပေါ်တာကြိုက်တယ်လို့ပြောအမှန်ကြီးတယ်ပဲတရားအသိနဲ့ခမဲတို့ဟိုမြင်တာဘယ်လိုမိထားပါနောက်ဒီတက်မှာကူပြောတဲ့သာနာတွေနဲ့၅ပါးလည်းအကုန်ပါနေသေးအကြောင်းတရားကြိုးတာနာလည်းအကြောင်းနဲ့ညာရင်ဝိသိကိသာစဉ်အကြောင်းဘက်ကအကြောင်းတရားဘက်ကအဘေဒကာပိအကျိုးတွေမှာပုဂ္ဂိုလ်တ attva မပါတာဘောဆိုသက္ကာတိကပြုအကျိုးတရားဘက်ကအဘေဒကာပိဘယ်လိုတွေဒါမှကြောင်းကျိုးတရားနားလည်မှာအကြောင်းနဲ့ကျိုးနားလည်မှာကြောင်းကျိုးတရားနားလည်မှာဒိဋ္ဌိကလည်းပြုတ်တာဝိသိကိစ္စဇေနာအဘေဒကာလည်းပိတာနိဗ္ဗာန်ကလည်းဖွင့်ပြီးသားဖြစ်သွားတာဒီလိုမိထားပါဒါမှမဟုတ်ဘာသာကြားဘာသာမှကြသူတို့အကြောင်းတရားအကျိုးတရားနားလည်တဲ့အမျိုးတွေမဟုတ်အကုန်လုံးသူကဖန်သင်းခြင်းကိုဟုတ်လားလက်ညှိုးထိုးပြီးတော့မမြင်ရတဲ့ကောင်းကင်ကြီးကိုလက်ညှိုးထိုးပြီးကြလားဖန်သင်းခြင်းလှုပ်နေကြတာကို
ဟုတ်လားအဲ့တော့ကောင်းငင်ဘုံကိုရောက်တယ်ကောင်းငင်ဘယ်နှဘုံရှိလို့ရှိမှလည်းမသိတဘုံနဲ့တဘုံဘယ်လောက်ကွာဝေးလို့ကွာဝေးမှလည်းမသိဘုံသက်တွေဘယ်လိုရှိလို့ရှိမှမသိဘယ်လိုပုံကိုယ်တွေဘယ်လိုတတ်တော်တွေနေလို့နေကြမှလည်းမသိမမြဲတဲ့ကောင်းငင်နဲ့ညှို့လို့ပြီလားကောင်းငင်ဘုံလုပ်ကြတာကိုဟုတ်လားအကယ်တင်ခါတဲ့သူတို့ဘာသာဝင်လဲတယောက်မလဲဘယ်လိုကယ်တင်သွားလဲမျက်မြင်သက်သေးလဲဘယ်သူမှမရှိဒီလူတွေအဲ့တော့ကိုကယ်ရမှာကယ်တဲ့နည်းတော့ဘုရားကအမှန်ပေးနေမှာပေါ့ဘုရားဘာသာဘုရားမကယ်နိုင်ဘူးသို့သောကယ်တဲ့နည်းတော့ပေးမယ်ကြောက်ဘတော်ဒေဝဒသူအကုသိုလ်တွေကျူးလွန်တော့ကြီးကျယ်နေတော့ဘုရားသေတုံเจ้าတော်မှာကန္နကုတိတိုင်းမှာရှိနေတာပဲသေတုံเจ้าကံပေါင်းမှာဟိုသူရောက်ဘတော်ဒေဝဒညီတော်ဝဲရောက်ဖာရင်မြည်မြူသွားတာဒီတိုင်းကြည့်နေရတာပဲဘာမှမတတ်နိုင်ဘူးကံကျိုးဘေးကိုဘုရားမတားနိုင်ဘူးဒီလိုမိထားပါအဲ့တော့ရောက်ဖဟိုရောက်ခမအရင်တုတ်ပါဗုဒ္ဓဥလေးရင်ပဲမေရမာယာရဲ့မောင်ရင်ပဲဟုတ်ပြီလားမြတ်စွာဘုရားပြင်မပြီးတော့မှမြည်မြူသွားတာပဲဘုရားဘာမှမတတ်နိုင်ဘူးဆွေရကျေသောမျိုးတော်ပေါင်းတွေဝိတ္တရူပလာတတ်တော့ဘုရားဒီတိုင်းလက်ပိုက်ကြည့်နေတယ်ဘာမှမတတ်နိုင်ဘူးမကယ်နိုင်ဘူးအဆုံးမစကားနားထောင်မှဘုရားကယ်နိုင်တာအဆုံးမစကားနားမထောင်ရင်မကယ်နိုင်ဘူးအချောင်းလမ်းစဉ်ဘုရားဘာသာမှာဝင်နေမှမရှိဘူးဘယ်လိုတွေသူတို့ဘာသာကြတော့ဟိုကိုကြိုက်တယ်လို့တက်တယ်လို့ကုသိုလ်အာကုသိုလ်တွေအကုန်ပြုတယ်ဟိုအာကုသိုလ်တွေပဲများပြုတာပေါ့လေပြုတော့သေပေါက်သေးရောက်တော့မှမှန်ကန်သောနောင်တနဲ့သူတို့ထာဝရမဝင်ချလိုက်ရင်ထာဝရကအကုန်လုံးတောင်းယူသွားတယ်ဆိုတော့ကိုပြုတယ်ဘူးသူတို့ဘာတောင်းယူရမှာဆိုတော့နဲ့မှကြောင်းကျုံမဆက်တဲ့ဘာသာနဲ့လေးမှသဘာဝမကြတဲ့ဘာသာဗုဒ္ဓဘာသာကိုပြုကိုစမ်းမယ်ကိုပြုကိုခံမယ်ဘယ်သူမှခံမဟုတ်လားဂျာဝင်ခရအစားထိုးခံလို့မရဘူးဒီလိုမိထားပါအဲ့တော့မောင်နှမအရင်နေပဲဒီရတော်ရိယာနဲ့ဒီဝရနဲ့မောင်နှမအရင်ပဲအမတော်ရတော်ရိယာနိဗ္ဗာန်သွားသည်ယဟနာဖြစ်တော့နိဗ္ဗာန်ရောက်သွားပြီမောင်တော်ဒီဝရကအဝိသီရောက်သွားပြီဒီလိုတွေအဲ့တော့အေးရင်နဲ့သမီးရင်အဲ့တော့အဖေရင်တုတ်ပါဗုဒ္ဓကမြေမြအဝိသီရောက်သွားသည်သမီးဟောရံကိစ္စပြီးတော့နိဗ္ဗာန်ရောက်သွားသည်ဒီလိုတွေခွာတယ်ကိုပြုကိုစမ်းမယ်ကိုဒါတီးလေးကိုတီးလို့မအောင်မေးပါနဲ့လို့ဘုန်းကြီးဆိုလိုတာပါဒါဒီမဲ့လားဆိုတော့ခင်ဗျားတို့ဒီမှာဟိုပဋိစ္ဆေသမဆိုတာခန္ဓာဖြစ်စဉ်ခန္ဓာအကြောင်းဟောဒီဒါပဋိစ္ဆေသမဟောနေတာဒါလိုမေးထားပါနောက်တစ်ခါပဋိစ္ဆေသမတဲ့ပဋိစ္ဆေသမတက်ကွက်ကလေးလားလို့မကဘူးလေပထမပြောတော့ဆန့်ခန္ဓာတွေဖြစ်ကုန်တာခုပဋိစ္ဆေသမပြောလို့ပဋိစ္ဆေသမကြောင်းကျိုးစုကြောင်းကျိုးစုဝေးပဋိစ္ဆေသမခန္ဓာပေါ်တာဘာခန္ဓာပေါ်သလဲပဋိစ္ဆေသမခန္ဓာပေါ်တာဒီလိုမေးတော့ပဋ္ဌာန်းလို့ပြောတယ်ပဋ္ဌာန်းခန္ဓာပေါ်တယ်ဖြစ်သွားပြန်တာပဲဒီမှာမိယာမျက်စိအကြည့်ပါသားလားရုပ်ကမ္မဇယုတ်ကိမိဒီကလားမြင်သိဆိုအကျိုးနာမခန္ဓာပေါ်နိုင်မှာမလားဒီလိုမေးတာပါသက်ခါရဏသက်ကိုဝိညာဏဓာတုရတန်သားမျိုးတွေကနေသာဓမ္မနာနေတရားပိသေနာပိသေယောဟုတ်လားမျက်စိအကြည့်ပါသားလားကမ္မဇယုတ်အမိကိမိဒီကလားမြင်သိဆိုအကျိုးနာမခန္ဓာပေါ်နိုင်မှာမလားမျက်စိအကြည့်ပါသားကမ္မဇယုတ်ဒီမြင်သိဆိုအကျိုးနာမခန္ဓာလေးပေါ်ပေါ်ရေးမိယာတရားဖြစ်နေကျေးဇူးပြုနေတဲ့ဘောကိုနေပြပိသေယောလို့ခေါ်သည်ဟုတ်ပလားသက်ခါရဏမျက်စိအကြည့်ပါသားကမ္မဇယုတ်ဒီသက်ကိုဝိညာဏဓာတုရမြင်သိအမှုရှိတော့ဟုတ်လားမြင်သိဆိုတော့ဝိညာဏခန္ဓာသက်ကိုဝိညာဏခန္ဓာတန်သားမျိုးတွေကထိုမြင်သိနေတော့ကရှင်းမောခြင်းပဲဖြစ်သောဝေဒနာပညာသင်္ခါရစေတသိက်ခန္ဓာတို့ကိုမိယာတရားဖြစ်နေကျေးဇူးပြုနေတဲ့ဘောနေတရားပိသေယောလို့ခေါ်သည်သို့သောဒီမှာအရှင်းပြည့်ယူပါယုံကမျက်စိကြည့်ပါသားကမ္မဇယုတ်ကအာယုဖြစ်ဖြစ်ကျေးဇူးမပြုပါဘဲတော့မြင်သိပေါ်နေမှာမလားဒါပြင်အစင်းမြစ်ဆိုယူပါယုံသည်ဟုတ်ပလားမြင်သိပေါ်ဖို့အရေးမြင်သိဆိုတဲ့တက်ကုဝိညာဏဓာတ်တွေပေါ်ဖို့အရေးမျက်စိပိသက်တဲ့ကာမဇာယောအာယုဖြစ်ဖြစ်ကျေးဇူးပြုနေတဲ့ဘောကိုအာရမဏပိသက်လို့ခေါ်သည်ရူပါယရဏသက်ကုဝိညာဏဓာတ်တွေကတန်သားမြစ်တွေကနိသဓမ္မနာအာရမဏပိသေနာပိသေယောဟုတ်လားအကြောင်းကျိုးကိုအသေးစိတ်ပြီးတဲ့ကအကြောင်းကျိုးဆက်သွယ်ပြတဲ့ကပဋ္ဌာန်းဤအကြောင်းကြောင့်ကျိုးပေါ်တာအကြောင်းကျိုးဓာတ်ရဆက်သွယ်ပြတဲ့နဲ့ပဋိစ္စသုံးပါးဤဒီပဋိစ္စသုံးပါးလို့ပြောပဋိစ္စသုံးပါးခန္ဓာပေါ်တာခုပဋ္ဌာန်းလို့ပြောတဲ့ပဋ္ဌာန်းခန္ဓာပေါ်တာဒီလိုသဘောပေါက်တာပါ
ဟုတ်လားအကြောင်းနှစ်ပါးအကြောင်းယုံနှစ်ပါးယုံနှစ်ပါးအကြောင်းတိုက်ဆိုင်မှုတို့သည်အကျိုးနာမခန္ဓာလေးပေါ်ပေါ်၍မရောမချက်သောကျေးဇူးပြုတဲ့သောဝိပယုဒ္ဓပစ္စည်းလို့ခေါ်သည်ယုံနှစ်ပါးအကြောင်းတိုက်ဆိုင်မှုတို့သည်အကျိုးနာမခန္ဓာလေးပေါ်ပေါ်၍မရောမချက်သောကျေးဇူးပြုတဲ့သောဝိပယုဒ္ဓပစ္စည်းလို့ခေါ်သည်နောက်နာမခန္ဓာလေးပါလေမိရလက်တူသည်အာယုန်ကြီးလက်တူသည်ဖြစ်တာလက်တူသည်ပြက်တာလက်တူသည်အင်္ဂါလေးပါးနဲ့ညီညွတ်လို့တန်ပြုတ်တာပစ္စည်းလို့လည်းခေါ်သည်နာမခန္ဓာလေးပါးတကွာမျက်စိနဲ့ဆင်းတဲ့တွင်မြင်သိမှုနာမခန္ဓာလေးပါးလေးပါတကွာတပြိုင်နဲ့ဖြစ်ရတဲ့သောကိုသာသာတာပစ္စည်းလို့ခေါ်သည်နောက်တကအကြောင်းယုံတို့ပါတိုက်ဆိုင်မှုအကျိုးနာမခန္ဓာလေးပေါ်ဝေးအခြားမရှိမျိုးကျေးဇူးပြုနေတဲ့ဘောအနန္တရာပစ္စည်းလို့ခေါ်သည်ကောင်းစွာအခြားမရှိမျိုးကျေးဇူးပြုနေတဲ့ဘောတမန်နန္တရာပစ္စည်းလို့ခေါ်သည်သို့သောမြင်သိကသူမြင်နိုင်မြင်ကိုရှိတာမျက်စိအားရှိလို့ပါမြင်ရမှာလားဟောစက်ခုံတရိယံစက်ကိုဝိညာဏဓာတုယတန်တမျိုးတွေကနေသဓမ္မနာအိန္ဒြိယပစ္စေနာပစ္စယောဟုတ်ပါလားစက်ခုံမျက်စိအကြည့်ပဲသလားစက်ခုံတရေသည်မြင်သိကအကျိုးနာမခန္ဓာအားဟုတ်လားအစိုးရသဘောနဲ့ကျေးဇူးပြုတဲ့သဘောကိုအိန္ဒြိယပစ္စယောလို့ခေါ်သည်ပဋ္ဌာန်းခန္ဓာပဋ္ဌာန်းလို့ပြောပဋ္ဌာန်းခန္ဓာတွေပဲတကယ်အကြောင်းနှစ်ပါးကရှိကြိုတဲ့ကတော့ရှိကဖြစ်နေပြည်သူရှေ့ပြည်ပြည်ပုရိသတာပစ္စယောလို့ခေါ်သည်နောက်မှာပေါ်တဲ့နာမခန္ဓာတွေကပိစ္ဆာသတာပစ္စယောလို့ခေါ်သည်နာမခန္ဓာကမစောင့်ရှောက်ရင်ရုပ်ခန္ဓာမတည်တတ်နိုင်ဘူးရုပ်ခန္ဓာအကြောင်းမတိုက်ဆိုင်တဲ့နာမခန္ဓာမပေါ်နိုင်ဘူးအညာမညာအချင်းချင်းကျေးဇူးပြုတဲ့တရားတွေတဲ့ပဋ္ဌာန်းလို့ပြောတော့လေပဋ္ဌာန်းခန္ဓာတွေပေါ်လာမြင်သိကလေးပေါ်လာပဋ္ဌာန်းခန္ဓာတွေပေါ်လာပဋိသုံးဘောလို့ပြောတော့မြင်ခန္ဓာယူယူလားပဋိသုံးပါခန္ဓာပေါ်လာဗုဒ္ဓဘာသာဒီလိုခြေမြစ်တာတဘောရေပက်မုန်းတဲ့တရား၃မျိုးပဋိသသုံးပါးတရားပဋ္ဌာန်းတရားသစ္စာတရားဒီတရား၃မျိုးကရေပက်လို့မဝင်ဘူးရေပက်ဆိုပုံကြီးနဲ့ပြောတာမဟုတ်ဘူးနော်ဟိုကတိကတ္တသမားတွေဘယ်လိုမှစောရကဝင်ပြမရှိတာကိုပြောတာအဲ့တော့ရေပက်လို့မဝင်တဲ့တရား၃မျိုးလုံလောက်တဲ့တရား၃မျိုးပေါ့ဒီမှာအကြောင်းနှစ်ပါးတတ်ဆိုအကျိုးတရားပေါ်နေဘယ်ထာဝရကလာပြီးတော့မှဖြစ်စည်းလို့ရမယ်လေဒီလိုအောင်မိထားပါဒါမှအကြောင်းတရားကျိုးတရားနားလည်ဖို့တော့အရေးကြီးတာအခြားမကြီးအကြောင်းတရားကျိုးတရားတော့နားလည်ဖို့တော့အကြောင်းတရားကျိုးတရားနားလည်တော့နေတာလည်းမရှိအကြောင်းတရားကျိုးတရားနားလည်ဖို့တော့ခက်ခဲတာလည်းမရှိဒါမှအကြောင်းတရားကျိုးတရားနားလည်ဖို့တော့သိမွေးတဲ့တရားလည်းမရှိဒါမှသိမွေးတဲ့တရားတဲ့တရားခက်ခဲတဲ့တရားဒီလိုမိထားဉာဏ်သမားများမှလက်ခံတဲ့တရားမဟုတ်ရင်ခဲတော့ငါမြင်တာနဲ့လမ်းဆုံးနာကြကြလို့ငါတောထားလို့ငါဒီပေါ့ပြီးတော့ငါမရှိတဲ့ငါတွေဝိနည်းယူကြကြလို့အပယ်လေးပါးသာဖြစ်ကြကြတာဒီအသည့်တွေကင်းကြလို့နိဗ္ဗာန်နဲ့ဝေကြကြတာဟုတ်ပါလားဒါဖြင့်အကောင်းတွေကိုယ်တဏ္ဍကိမအဆိုးနဲ့ဝေမှာအကောင်းမကင်အဆိုးတွေကရောက်တဲ့ပြီးကခန္ဓာပေါ်ကိုယ်ခွသီလာမှာပေါ့ဒါလိုမိဒါပါဒါမှအမတန်ခမောသဘာဝကြတဲ့တရားနော်ဟုတ်ပါလားဒါဓမ္မစိတ်ကလေးပေါ်လာပဲရှင်းမရှင်းကြပါလားသို့သောတဲ့သို့သောကလာကြပြီနော်မျက်စိနဲ့အစင်းနဲ့တိုက်ဆိုင်တိုင်းနဲ့မျက်စိနဲ့အစင်းပြည့်စုံယူပေါ်နဲ့ဖားသက်ကတိုက်ဆိုင်မိတဲ့မျက်စိပေါ်နေမလားမေးကြတော့မပေါ်နိုင်ဘူးဘောအခုညီเจ้าတွေကရှိသေးတယ်ကဲမျက်လုံးမိတ်ထားရင်မြင်ပါမလားမြင်ပါဘူးကဲဖွင့်လိုက်တော့မမြင်ဘူးလားမြင်ပါဘူးဒါခင်ဗျားတို့မျက်စိဟောဖွင့်လိုက်တော့ဒီမှာအာယုံကမြင်လာပြီဟုတ်ပလားဘယ်တော့မှမျက်စိဖွင့်လို့ဘယ်တော့မှမြင်တယ်လဲခုဖွင့်လို့ခုမြင်တာဒီအကြောင်းကလည်းဘယ်ကာလာပစ္စုပန်ဟုတ်ပလားအကျိုးကလည်းဘယ်ကာလာဒီပစ္စုပန်အကြောင်းနားလည်ဘာစဉ်ပစ္စုပန်အကျိုးတွေမှာပုဂ္ဂိုလ်တ attva မှာပါတော်ဘောကြဘာဒီပြောဒါမို့သောသာပြတဲ့အဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးရတာကကာလနှစ်ပါးနဲ့တွဲဆက်ပြီးတော့ဒိဋ္ဌိနဲ့ဝိသိကဖယ်ခွာပေသည်ခုကျပစ္စုပန်ပေါ်တဲ့ခန္ဓာပေါ်မှာဟုတ်ပလားအကြောင်းနဲ့အကျိုးရှင်းပြပြတော့မှဒိဋ္ဌိလည်းဖြုတ်ပေသည်ဝိသိကလည်းစင်စေသည်ဒါလိုမိတ်ထားပါသို့တော်ခင်ဗျားတို့မျက်စိလည်းဖွင့်ထားတယ်အစင်းမျိုးစုယူပါအောင်လည်းပြရင်လည်းကဲမိပြက်သွားမယ်မှောင်ကျသွားမယ်ဆိုရင်အခုကျတော့မြင်ကြရလားအလင်းကလည်းရှိနေသေးလို့ဟုတ်လားသို့တော်နေကင်းကြောင်တော့လမ်းသွားနေဘာဖြစ်လို့ခလုတ်တိုင်းဟုတ်ပါလားမျက်စိလည်းဖွင့်သွားနေတာပဲဟိုမှာအုတ်ခဲကျိုးလည်းလမ်းပေါ်မှာရှိနေတာပဲဟုတ်ပါလားကိုယ်လည်းဝင်တော့ခလုတ်တိုက်တယ်ဆိုတော့နှလုံးသွင်းကင်းနေလို့ဒါလိုမေးတော့ဒါမို့တတိမမူဂူမမြင်တတိမူမြူတော့မြင်သည်ဒါလိုမေးထားပါမျက်စိနဲ့အစင်းနဲ့တိုက်ဆိုင်မှုအကြောင်းရင်းနှစ်ပါး
အလင်းနဲ့နှလုံးသွင်းမကင်းလားအကူကြီးကြောင်းတရားနှစ်ပါးဒီကြောင်းတရားလေးပါပြည့်စုံညီညွတ်နေမယ်မြင့်တတ်မှာမြင့်စိတ်တွေမပေါ်သေးသတိလို့ဘယ်လိုတော့ကိုရှင်မမတားနိုင်မစီနိုင်အကြောင်းပြည့်စုံလို့အကျိုးပေါ်တာဓမ္မရာပဲထုံးသွင်းမဲ့နေရာမှာပဲနေရာမှာဆိုတော့မိသူမှဖန်ဆင်းပေးကြမလို့မြဲသွားပြီဖြစ်လေဖြစ်တာရှိတဲ့သဘောကိုနေရာမှာလို့ခေါ်သည်ဥဒုနေရာမှာတဲ့ကာမနေရာမှာတဲ့ဗိဇနေရာမှာတဲ့နေရာမှာဓမ္မနေရာမှာတဲ့ဒါလည်းရှိသေးတာကိုຫນွေမိုးဆောင်ဥဒုသုံးပြောင်းတယ်ဘယ်ထာဝရမှာဖန်ဆင်းပြတာမဟုတ်ဘူးဥဒုနေရာမှာလေတိုက်ခြင်းတိုက်မှာပဲဟုတ်ပါလားမိုးရွာခြင်းရွာမှာပဲနေပူခြင်းပူမှာပဲကဘာကြီးပြက်ခြင်းပြက်ခြင်းနဲ့ပြက်မှာပဲအဲ့ဒါဥဒုနေရာမှာတွေဘယ်လိုတွေဘယ်သူမှဖန်ဆင်းထားတာမဟုတ်ဘူးနေရာမှာတိုင်ဖြစ်နေတာဘယ်လိုအောင်မိထားပါဒါဖြင့်ဥဒုသုံးမျိုးပြောင်းနေတာကိုဘယ်ဥဒုကအစာဆုံးဖြစ်သလဲလို့ခင်ဗျာဟိုညံကွမြေကားလားကြက်တွန်းတဲ့ကြလို့သေးသလားကြားဘူးကြလားကြက်တွန်းတဲ့တယ်ဆိုတော့ကြားဘူးရမှာပေါ့စောရကတက်တာကိုဟုတ်လားကြက်တွန်းတဲ့တယ်လို့ခေါ်တယ်ဆရာတော်ကြီးတရားဓမ္မပါပါတယ်ဥဒုသုံးကသူပြောင်းနေတာလေຫນွေမိုးဆောင်ဘယ်ဥဒုကဥဒုစဖြစ်တယ်လို့မေးပြလို့ပါမလားတပကဘာလည်းအစာမရှိနိယာမဆိုတာအစာမရှိတဲ့တရားနိယာမလို့ခေါ်သည်ခန္ဓာလည်းအစာမရှိဟုတ်ပါလားနိယာမတွေတော့အနာမလဲကမေကွေသံသာတော်ပုဗ္ဗဂောတိနပညာတိမင်းတို့ဥပိ္ပနာဘိတည်ပြီးတော့ဆိုခန္ဓာဝဲဩဃာထဲမှာတန်တရာဝဲဩဃာထဲမှာဘယ်ဘောဘယ်ခန္ဓာကစပြီလားဥဆုံးစပြီကဖြစ်ခဲ့တယ်လို့အစာမရှိဘူးတော့အစာမတည်းတန်တရာဖြင့်ဝိုင်းနေတာကြီးကိုဘယ်နေကစပြီးတော့ဝိုင်းထားသလိုဘယ်သူပြောလို့ရမယ်လဲအဲလူကတင်တဲ့ဘုန်းကြီးလူဘွားတရားဒီတရားဟောခြင်းဟိုလူဘွားတုန်းကဘုန်းကြီးဟောတာလာတာကိုအဲဟောစဉ်ခါကာလတုန်းကဟိုလူကတယောက်ကဝင်မေးဘူးတဲ့အဲလိုတွေအဲ့တော့အเจ้าနဲ့ကြိုဘယ်ဟာရင်ဖြစ်တယ်လဲတဲ့အဲလိုတွေကိုတဲ့ဆိုမင်းငါမေးမင်းဖြေးလို့ဟုတ်လားကျုံနဲ့ကျက်မှဘယ်ဟာဖြစ်တယ်ဘယ်သူကရင်ဖြစ်တယ်လဲဖြေးกว่าလို့ကျုံနဲ့ကျက်မှဘယ်ဟာဖြစ်တယ်လဲခင်ဗျားတို့အရင်ဖြေးကျုံနဲ့ကျက်မှဘယ်ဟာကအရင်ဖြစ်တယ်လဲဟုတ်ပါလားကျုံမရှိရနဲ့လေကျက်မှမပေါက်နိုင်ပေါ့ကျက်မှမရှိရင်ကျုံမဖြစ်နိုင်ဘူးပေါ့ဟုတ်ပါလားသူ့အတူတကဗီဇနေရာမှာလှုပ်ထွေနေတာကိုအဲ့ဒါဗီဇနေရာမှာလို့ခေါ်သည်ဗီဇနေရာမှာလို့ခေါ်သည်ဒါလိုအောင်မိထားပါကုသစေဥရုအလဲတောင်းလဲနေကြဥရုနေရာမှာလို့ခေါ်သည်ဒါကြောင့်ဓမ္မနေရာမှာမျက်စိနဲ့အစင်းနဲ့တွေ့ကြည့်ပါနေကင်းကြောင်တော်ဖြစ်ပါစေအလင်းရှိပါစေနှလုံးသွင်းမကမြင်သိပေါ်တာပဲဒါဓမ္မနေရာမှာသူ့သဘောသူဆောင်တယ်လို့ဓာတ်လို့လည်းခေါ်သည်ဟုတ်ပလားမျက်စိနဲ့အစင်းနဲ့တိုက်ဆိုင်နေတာဒီအတွင်းသန္တရာချက်တွေအပြင်သန္တရာချက်တွေဖတ်တာကဆက်ပြီးတော့ဟောကျေပွားပါလားကျေပွားတော့သန္တရာလို့ခေါ်သည်တဲ့ဒီတရားနှစ်ပါးသန္တရာချက်တွေတရားဒါမှမဟုတ်အာရဏလို့ခေါ်သည်တဲ့အကြောင်းကယုံနှစ်ပါးအကျိုးကနာခန္ဓာလေးပါမြင်တဲ့ခန္ဓာ၅ပါးပေါ်သည်ခန္ဓာ၅ပါးဒီပေါ်တာဘယ်တည်းမှယောက်ျားမင်းမှပုဂ္ဂိုလ်တ attva မှာပါအကြောင်းထဲမှာလည်းမှာပါအကျိုးထဲမှာလည်းမှာပါအကြောင်းထဲမှာယောက်ျားမင်းမှပုဂ္ဂိုလ်တ attva ငါတို့ကမရှိပါဘဲနဲ့အကျိုးတဲ့ကြမှာအကြောင်းကဖြစ်တဲ့အကျိုးတဲ့ကြကမှငါတွေသူတွေယောက်ျားတွေမိန်းမတွေပုဂ္ဂိုလ်တွေတ attva တွေပါခြင်းလို့မဖြစ်ပါဘူးငကိုမရှိဘဲနဲ့ငကိုင်းထွက်ခြင်းလို့မရပါဘူးဝမရှိဘဲနဲ့ဝိလုတ်ခြင်းလို့မရပါဘူးဓမ္မအစဉ်တွေတန့်နေတာပါဒါလိုသဘောပေါက်ထားပါသိလေးမဟုတ်ဘူးနော်ဒီအတီလေးမသိလို့ဒီအတီလေးမရကြကြလို့ခင်ဗျားတို့အပယ်လေးပါးမှာနင်မုံကြတာဟောယနေ့ခေငါမှာခဲရအပယ်လေးပုံသားတွေနဲရတယ်မပေါက်ပဲမနေ့ကလာဟိုနှိုက်ရှင်ပြထားပြီလေသူဂရီဘုံသားကတယောက်အပယ်လေးဘုံသားတသိင်ကြီးသူဂရီဘုံသားကတယောက်အပယ်လေးဘုံသားတသိင်ကြီးအဲ့လိုနဲ့နှိုက်ရှင်ကြည့်လိုက်တာသူဂရီ29ဘုံသားတွေအလင်းမြန်ကုံသွားရောတဲ့အပယ်လေးဘုံသားတွေပြန်အပုံတသိမ့်ဖို့လို့တပုံတော်မရောသေးဘူးတဲ့ဘာသမားတွေရောက်နေဒိဋ္ဌိသမားတွေရောက်နေဘာသမားတွေရောက်နေနှစ်သွားပြီဗောအဲ့တော့ဟိုနောက်ဖျားလည်းမျောလင့်များမရှိနောက်ဖျားလည်းမျောလင့်များမရှိဟောကဘာပြက်မှလွတ်မဲ့ဟာတွေကိုကဘာပြက်မှလွတ်မဲ့ဟာတွေနောက်ဖျားလည်းမျောလင့်များမရှိဖျားဆိုတော့ကအန္တရဒကနဲ့အန္တရဒကမှာသူပဲပွင့်တာကိုအန္တရကဆိုတော့ကလူတို့အသက်တန်းဆုတ်ကတက်ကတစုံမူအန္တရဒကလို့ခေါ်သည်အဲ့ဒီအန္တရကမျိုး64ကကိုအသင်္ချယဒကလို့ခေါ်သည်အဲ့ဒီအသင်္ချယ4ကကိုမဟာကကဘာတစ်ခုလို့ခေါ်သည်ဘုရားကိုရမေပါရမီဖြည့်ရတဲ့မဟာကဘာဘောမဟာကကဘာဘောလေးပြင်းချင်းနဲ့ကွာတသိန်းဒီအန္တဒကဆက်เสียဘယ်သွားလိုက်တာလဲ
လူတို့တဲ့ဆုတ်ကတကတစုံကိုမှအန္တရတကလို့ဆိုတာကိုဘုရားပွင့်တယ်လေအန္တရတကမှတဆူပဲပွင့်သည်ဘုရားဒီဗဒ္ဒကဘာကဘုရားအများစုပွင့်တဲ့ကဘာတဆူတဲ့ပွင့်တဲ့ကဘာဆိုတာရကဘာနှစ်စုပွင့်တဲ့ကဘာဆိုမန္တကဘာသုံးစုပွင့်တဲ့ကဘာဆိုဝရကဘာလေးစုပွင့်တဲ့ကဘာတာရမန္တကဘာငါးစုပွင့်တဲ့ကဘာဗဒ္ဒကဘာဒါအများဆုံးဒီကဘာကဗဒ္ဒကဘာဘုရားအများဆုံးပွင့်တဲ့ကဘာဘယ်အန္တရကမှစပွင့်တယ်လို့ဟောအန္တရကခုနှစ်ကကသုံးညကတည်းရှစ်ကပြောမှာကောက်ကူတန်းဘုရားပွင့်သွားပါပြီအနှစ်4000တန်းကဘာဦးတော်ကအသက်ကအသင်ချေတန်းအန္တရကရဲ့အစာတော်ကအသင်ချေတန်းတင်ချေတန်းနေကိလေသာအာတော်တွေပွားသီလာလေလေအာကုသူတွေကထူပြောလာလေလေအသက်တန်းတွေကရုပ်လေးလေးရော့လေးလေးဘုရားပွင့်တဲ့သုတ်ကမှပွင့်ရတာတက်ကမှပွင့်ထုံသားမရှိအနည်း4000နဲ့မှာကောက်ကူသားများစွာပြပွင့်တော့ပေါ်တော်မူသွားပါပြီအနည်း4000နဲ့မဟုတ်လို့အနည်း4000လို့အပြည့်နေတာမဟုတ်ဘုရားတို့မြည်သည်အသက်တဲ့9ပုံ4ပုံမှနေရုံထုံးတာဓမ္မရာရှိသည်အဲ့ဒါလည်းနေရာမှာပဲဒါလုံးမိထားပါဘယ်တော့မှသက်တမ်းပြအောင်နေရုံထုံးတာမယူသက်တော်ရှိတဲ့ဘုရားပဲဖြစ်သက်တော်တိုးတဲ့ဘုရားပဲဖြစ်အသက်တဲ့9ပုံ4ပုံမှနေရုံထုံးတာရှိသည်သက်တမ်းပြတော့သက်တဲ့4ပုံ5ပုံပြတော့4000ရဲ့5ပုံ4ပုံဆိုရင်3000နဲ့2000လောက်နေသွားမှာပေါ့ဟုတ်လားပြိဋိဘံပြုတာဝကတစ်ဆက်အသက်ရှင်ပြီးတော့မှတာဝကတစ်ဆက်တာနာတီးတတ်ပြီးတော့မှဟောတာနာကွယ်ခဲ့သည်အခုလို့အဆုံးမတဲ့အမွေချမထားခဲ့တက်တော်ရှိတဲ့ဘုရားကတာနာအမွေထားကြရောထုံသားမရှိဘူးသူတို့နဲ့တပါးတဲ့တခါတဲ့24တီကြီးကုတီကြောက်တဲ့ဘိုးကြီးတွေတခါတဲ့ပြီးကြချောသွားတာတက်တော်ရှိတဲ့ဘုရားတွေကိုဆုတ်သွားတဲ့ဆယ်နှစ်တန်းပြန်တက်လက်တဲ့တင်ရှိတန်းပြန်ဆုတ်သွားတဲ့နှစ်3000တော့မှအော်ကောနာကိုဘုရားဒုတိယမြတ်ပွင့်သွားပါပြီအသက်တဲ့9ပုံ4ပုံနေသွားပါပြီပြိဋိနိဗ္ဗာန်ပြီးတော့ဟောတာဝကတစ်ဆက်တပည့်သားမိတာဝကတွေတစ်ဆက်ဟုတ်လားတာနာတီးပြီးကလာတာနာကွယ်သွားသည်ဆုတ်သွားသည်ဆယ်နှစ်တန်းပြန်တက်သည်အတင်ရှိတန်းဆုတ်လာတဲ့ဆုတ်လာအနှစ်2000တောင်မှတတ္တိယမြောက်ကတ်သွားဘုရားပွင့်သွားပါပြီအသက်တဲ့9ပုံ4ပုံမှနေပြီးတော့ပြိဋိနိဗ္ဗာန်ပြုသွားပါပြီတာဝကတစ်ဆက်ပဲအသက်ရှိပြီးတော့မှတာနာကွယ်သွားပါပြီဆက်သွားသည်ဆယ်နှစ်တန်းပြန်တက်လာအတင်ဆုတ်လာတဲ့အနှစ်တရားတမ်းမဟုတ်ဘုံတို့မြတ်စွာဘုရားခေါရမမြတ်စွာဘုရားပွင့်တော်မူသည်အသက်တန်းရဲ့အနှစ်တရားတမ်းလေးအနည်းဆုံးတမ်းမှလည်းပွင့်ရသေးဟုတ်လားအသက်တန်းလေးပြောက်လည်းနေတော်မူမသွားသေးတက်တော်80ဆိုတော့အသက်အနှစ်တရားရဲ့9ပုံ4ပုံက80ပေါ့80လုံးကြီးဘုရားဖြစ်နေလည်းမဟုတ်ဘူးဟုတ်ပလား16နှစ်မှရတော်တဲ့နဲ့အိမ်အောင်ကြနေတာနဲ့73နှစ်လောက်နန်းဆန်နေတာနဲ့29နှစ်မှတန်ဝေကနမိတ်ကြီးလေးပါမြင်တော့တန်ဝေကတွေဖြစ်ပြီးတော့မှတော့ထွေရတာဒုက္ခသတိရတော့6နှစ်လောက်ကျင်လျာသေး35နှစ်မှဘုရားဖြစ်ရတာတော့ထွေခြင်းနဲ့ဘုရားဖြစ်ရတာမဟုတ်ဘူးတက်တော်ရှိတဲ့ဘုရားကြီးကျတော့ဒုက္ခသတိရဘယ်တော့မှဘယ်ဘုရားမှတော့ကြောင်မကျင်ရဘူးချို့ဘုရား9ရက်လောက်ကျင်ဒုက္ခသတိရကျင့်တဲ့ဘုရားဖြစ်သည်ချို့ဘုရား1လလောက်ပဲကျင်ရသည်ဒုက္ခသတိရမကျင့်လို့တော့မရဘူးဘောတို့လမ်းမကြီးပါဟုတ်ပလားတော့နေဒိဋ္ဌိတရားကဲ့ရမယ်ဆိုလို့အပြစ်ပြောအပြစ်စကားပြောမဆိုလို့ပေါ့ဖះလို့လည်းပြောတယ်ဘာမှလည်းအပင်မခံကျင့်ကြတာမရှိပါဘူးပြောမဆိုလို့အပင်မခံကျင့်ပြရတာအဲ့ဒါဒုက္ခရစေတရားလို့ခေါ်တယ်ဒုက္ခရဆိုပြုနိုင်ခဲ့တဲ့အမှုပေါ့ကျင့်နိုင်ခဲ့တဲ့အမှုပေါ့အဲ့တော့ဒုက္ခရစေတရားလည်းတက်တော်လည်းအတိုးဆုံးဒုက္ခရစေတရား6နှစ်လုံးအများဆုံးအကြာဆုံးတက်တော်35မှာဖះပြရတာတက်တော်ရှိတယ်ပြိဋိနိဗ္ဗာန်ပြီးတော့45နှစ်ပဲဖះဖြစ်ခြင်းလည်းရှိတာသူလည်းတဲ့ဒုက္ခမှာတပါးတဲ့သူနဲ့24တင်ကြီးကုရီက60ဘိုးကြီးတင်တပါးတဲ့ကဲချုံမသွားနိုင်ရှာဒါတော့ကနေမနာညာမှာအပြည့်တော့ကဲချုံသနာကြတာစာရီပြီးတဲ့တွက်ပြထားတော့တပါးတဲ့ကဲချုံသနာသွားတဲ့နာက14တင်ကြီးတော့ပဲကြွတန်းဝင်သွားတယ်တဲ့7တင်ကြီးတော့ကျန်ရည်သေးတယ်တဲ့အဲ့ဒီအတွက်ဘုရားကိုရမကြီးကအဆုံးမတော်တွေတာနာမွေထားကြတာခုမြတ်ကျိုးတွေ့ကြပါပြီအဆုံးမတဲ့ဘုရားဆုံးမနဲ့ထိုက်တန်တဲ့သိရင်ဝင်ပုဂ္ဂိုလ်ဖြစ်ကြပါပြီဘုရားကိုယ်နဲ့မြင်ကွင်းမှာပါသိရင်ဝင်မိတာပုဂ္ဂိုလ်တွေပါသူမရှိတဲ့နောက်သူမရှိတဲ့နောက်သူဆုံးမတော့နာယူမှသားပြီးတော့ကြိုးစားမရအထုကြမဲ့တပည့်သားမိတွေမြောင်များစွာကျွန့်ကြိုင်တော့မြင်တော်မူလို့အဆုံးမတော့အမွေချံသွားတော့တာနာလို့ခေါ်သည်ဒီလိုခရင်ကျိုးတို့တွေသည်ဘုရားကိုယ်နဲ့ကြီးရဲ့ကျွတ်တန်းဝင်ခွင့်မြင်ကွင်းနဲ့မှာအကုန်လုံးသိရင်ဝင်နေရတဲ့ပုဂ္ဂိုလ်တွေဘာအားငယ်တယ်ရှိတယ်လဲသူတို့သဘောပေါက်ထားပါဖះမြင်မိတာပုဂ္ဂိုလ်ကြီး
看到灭苦的偏明白他，好不啦？代表着伢老人偏个明白他，第不过的我好不啦？当那台湾就不了嘛，我说嘛个，某个时候是不过呀，五百年的你看没得个啦。好不啦？朋友都那好家自杀的，好家送嘛的，弟弟表的不得送嘛的，自杀的拿家的，就咱们二十家嘛，特别大米的，偏明白他，他们。看没觉得医院里面，他们什么的没抢他到了，他打哪路好嘞？什么的家国家的，不过的嘛吧，这老没他吧，什么的太太不过嘛，太太不过嘛，来哪来啦？什么的太太那不过了，爸妈不过，不年干净，不年干净的不过的，这边偏什么的不怎么来哪来，不买干么的，不买干么的，把里面没洗的哈的，没来哪来呐？แต่นี่ตัดได้มวยเปียจาเลยหาเลยลองไม่ท้าบ้าเดี๋ยวข้าไม่เจอเลยโซ่ตัวเดียวเลยตัวเราคนเดียวตัวเราอุตสาหคนบ้านนั้นเชิงทุบยาเลยตัวเราอุตสาหดันหน้าเจ้าว่าเลยบอกกูดิตัวเราคนเดียวคนบ้านนั้นเชิงทุบตัวเราคนเดียวเล็กไอ้มัวไม่เก่งมัวสิเดียวบอกกูดิไอ้เราเด็กคนนี้อะมาเขาบอกว่าพี่เอาจูดาอยู่ไหมคู่เราอันนี้อะมาบ่อันนี้ด่าบ่ไม่เมียดีบุบ่ไม่เมียเราไม่เอาเพื่อนจูดาอย่างมาดีงานเลยใครมาจูดามาคู่มาใครมาดีบุย่าเราย่าเนี่ยมาใครมาดีบุข้ามีอะไรนี่จ้ะกิริตาบ่เลยกามกงโดเลยนี่จ้ะละกิริตาตัวละก็ตัวละก็กงติงกูညုံမင်းပြည့်စုံဖြစ်ပြီးတဲ့တရားဟုတ်ပါလားခင်ဗျားတို့ဒီဓမ္မယုံကဘုန်းကြီးဟောကြားပေးတဲ့ဟုတ်ပါလားဒီတရားသိတဲ့အိမ်ရောက်ရင်ခင်ဗျားတို့ကပျောက်ပြတ်မဲ့သူကအများကြီးသူတို့ကဂုံသိညုံမင်းပြည့်စုံဖြစ်ပြီးတဲ့တရားဒီထဲမှာတော့သူတော်ကောင်းအကုန်လုံးနဲ့သူတော်ကောင်းနေဖြစ်နေကြပြီစိတ်ကလည်းဒီမှာဝင်စားနေပြီဘယ်မှမပြန့်လို့တော့ဘူးတမာတိအာရတမာတိလို့ခေါ်သည်တတိကလည်းဟုတ်လားဘုန်းကြီးပြောတယ်တလုံးမကြမလစ်မလက်အောင်တတိထားတော့နားထောင်နေရသည်နားနေရသည်တတိကလည်းရှိနေပြီဝိရိယလည်းကြိုးစားနေရပြီအဲ့တော့ဘုန်းကြီးဒီဘုရားအတိတွေဝင်ငါတော့ခမရရယူနေကြပြီဒါသူတော်ကောင်းဥစ္စာဒနာဝေငှတဲ့ဘွဲခင်ဗျားတို့လည်းသူတော်ဥစ္စာဒနာလက်ဝေခံရတဲ့ဘွဲဒီလိုမိထားပါသူတော်ကောင်းတရားနဲ့ပြည်သူမှာဖြည့်ခွင့်ရတဲ့ဘဝတွေကိုဘဝပိုင်ခြင်းတွေကိုဟုတ်လားမတို့တတဘဝဒုံလဘလို့ခေါ်သည်သဘောကပေါက်ကြပါလားဒါဖြင့်ဘုရားပကုတ္တမကြီးတာနာမှုထားကြတာတာနာဆိုတာသက်ဆိုင်သူမှသက်ဆိုင်တာဒီလိုမိထားပါအဲ့တော့ဘုရားဘာသာမယုတ်ဗလားဘုရားဘာသာနာမည်ခံပြီးကြလားသူတို့တာနာတို့ရဲ့စစ်စစ်မှမှမြို့မှာသိအောင်မကြိုးစားမလိုက်နာမကျင့်သုံးပါဘူးဆိုရင်ခန္ဓာရတာနာတွင်ကြုံ၍ဉာဏ်သာနာပနေမည်အဲ့လိုပုဂ္ဂိုလ်တွေမများဖေးဘူးလားဒါပြန်ဘုရားသိအောင်ကြိုးစားတဲ့ပုဂ္ဂိုလ်ဟုတ်လားမရှားဖေးဘူးလားဒါဖို့တန်နဲ့ဖို့နဲ့ရှားမှဖို့တန်တာညရင်အဘောသားတွေပဲတဲ့တန်ត្រခီတဲ့တန်ត្រခီတဲ့အဘောသားတွေရဲ့နာမည်ဒါပြန်ငါတို့တွေအနမလဲကတန်ត្រမှာဘောခန္ဓာမျိုးစုံကျင်နေခဲ့တယ်မဖြစ်ဘူးတဲ့ဘဝမရှိဘူးလို့ဘုရားရင်ဟောထားတာပဲတတိတဲ့ကြောလည်းဖြစ်ဘူးလားပါပြီတို့အဘောသားတွေပါပဲပရိသေဧကတိလည်းဖြစ်ဘူးလားပါပြီတို့အဘောသားတွေပါပဲတရားမသိတဲ့တတ္တဝါတွေအဘောသားတွေလို့ခေါ်သည်လေးယုံတဲ့သက်ကြမင်းလည်းဖြစ်ဘူးလားပါပြီတို့အဘောသားကြီးပါပဲနမင်းတကြမင်းဗျာမာမင်းတွေဖြစ်ဘူးလားပါတို့အဘောသားတွေပါပဲဒါမကောင်းတဲ့ဘက်ကမကောင်းတဲ့ဘက်ကသာအပယ်လေးပါမှအမြဲတမ်းဧကသောအနေကြဘူးလားပါပြီတဲ့အပယ်လေးပါမှဘယ်လိုပုဂ္ဂိုလ်တွေသူ့ရဖြစ်နေရောင်းနေအဘောသားတွေသူ့ရဖြစ်နေရောင်းနေဘယ်လိုပုဂ္ဂိုလ်တွေဘုရားတွေနောက်ပါသွားရှားရှားပါအဖို့တန်တဲ့ပုဂ္ဂိုလ်တွေဘုရားတွေနောက်ပါသွားဒီကခင်ဗျားတို့နောက်ကြံမနေကြနောက်ချမ်းပြီးတဲ့နောက်ကြောင်မနေကြပါနဲ့ဘုရားဆုံးမှာမကင်းမကွာသေးခိုက်ကလေးဘုရားဆုံးမှာစစ်စစ်မှန်မှန်ဝိငါဟောကြားတဲ့ဆရာသမားတွေထင်ရှားရှိတဲ့ခိုက်ကလေးဟုတ်ပလားလိုက်နေအောင်ကြိုးစားလိုက်ကြဒီလိုသဘောပေါက်ထားပါဒါဖြင့်ဒီအဆုံးမဆိုတာအခါဆိုတွေ့ကြုံရတဲ့အမျိုးမဟုတ်ဘူးတော့ဘုရားတစုပွင့်ထုံးပေါ်တာလဲပွင့်ထုံးပေါ်တော်မူလာတဲ့အချိန်ဒီဘုရားမပွင့်အချိန်ကာလနဲ့နိုင်ရှင်ကြည့်လိုက်မယ်ဆိုရင်ကဘာပေါက်လို့မိုးမောင်ကြတဲ့ဓမ္မလျှက်သီးလေးဖြတ်ကနေလင်းတော့ပဲအချိန်ကြာတယ်ဆိုပဲခုခင်ဗျားကျတို့ဘယ်တဲ့ကြုံနေလာသားလုံးပိုင်းနေရမယ်အခါအိမ်မိုးကြနိုင်မယ်အခါမဟုတ်အိမ်မိုးကြနိုင်မယ်အခါမဟုတ်တရားလုံးမလုပ်တဲ့အချိန်ဒီအိမ်မိုးကြတယ်လို့ဘုရားကဟောတာသည်တဲ့ငါတို့တွေဘာဖြစ်လို့တန်တရာမှာကင်းကတဲမှုမှာကဘုရားနဲ့လွယ်ပြေကလာကျွတ်တမုံငကြတာဗါလေအိပ်ပုတ်ကြည့်တာကြကြလို့ကိလေသာကြုံကခန္ဓာကြုံခံပြီးကလာလောကီတဲ့လုံထွေးပြီကဘုရားဝတ္တရားဖြစ်နေကြတဲ့ပုဂ္ဂိုလ်တွေကိုအိပ်ပုတ်ကြည့်သည်လို့ခေါ်သည်ဟ
ဟုတ်လားကာလာနဂါမင်းကဘုရားတဆူနဲ့တဆူအဲ့ဒါခမရကြီးတို့ကကင်းကသက်မှုနဲ့မကဘုရားနဲ့အိတ်ခလာပြီဘေးပြလက်တမဘယ်ဘုရားလက်တမမနှိုးခဲ့ဘူးဘုရားတွေကမနှိုးလို့မနှိုးခဲ့လားကိုကိုတဲ့အိတ်ပုံကြည်လာကြကြလို့မနှိုးတဲ့ဘွားတဆူမှမပါဒလောမိတ်ဒါပါအတော်သဘောပါပြီနော်ရှင်းရှင်းကြလားဒါပေမဲ့ဒီမြင်သိဖို့လို့မြင်သိပေါ်မှလည်းသိလာတာနဲတဲ့တန်ဖိုးလားဒီညာတန်ဖိုးပဲပြောပါတပ်ပိဋကညာတော့အစီနဲ့သိတိကဘာလေးတဲ့ညာအပယ်လေးပါးနဲ့မထိုက်တန်သေးတဲ့ညာနိဗ္ဗာန်တကားနဲ့နိဗ္ဗာန်နဲ့ထိုက်တန်သေးတဲ့ညာဒလုံးမိတ်ဒါပါဒီညာလေးဝါးနဲ့မှဒလုံးပြန်ရသည်သိတိကဘာလေးတန်ဖိုးကြီးပါတဲ့ညာဝါးနဲ့မှခင်ရသည်ဖို့တန်တဲ့ပုဂ္ဂိုလ်တွေအထက်တန်းကြဆိုနိဗ္ဗာန်နဲ့ထိုက်တန်တဲ့ညာဒီညာအထက်တန်းကြဆိုနိဗ္ဗာန်နဲ့ထိုက်တန်ညာဝါးနဲ့မှကိန်းတဲ့ပုဂ္ဂိုလ်တွေအထက်တန်းသားတွေဒီညာမကိန်းတဲ့ပုဂ္ဂိုလ်တွေဟောအပယ်လေးပါအောက်တန်းသွားကြမယ်အောက်တန်းသားတွေဒီဒိဋ္ဌိတာခင်ဗျားတို့ခေါင်းဆောင်တွင်ပြုမယ်ဆိုရင်အပယ်လေးပါအောက်တန်းကိုဆွဲချသွားမယ်တရားတွေအပယ်လေးပါအောက်တန်းတရားနဲ့ဆက်ဆံရမယ်ပြသေးတဲ့ဘုအောက်တန်းသားတွေတို့လုံးမိတ်ဒါပါဒါပေမဲ့ခင်ဗျားတို့အထက်တန်းကြတဲ့ဘဝလေးကိုဟုတ်လားအလက်လို့မခံကြနဲ့အောက်တန်းသားသိဖြောက်ပေးကြပါအထက်တန်းသားသိမွေးပြကြပါသဘောကပေါက်ကြပါလားအပေါ်သားသိလည်းဖြောက်ပေးကြပါရှားပါတန်ဖိုးရှိတဲ့စိတ်ကလေးမွေးမြူပေးကြပါဖះကဒီအသီးလေးတွေရသေးခြင်းလို့ဒီအသီးလေးတွေအမွေချန်ထားကြတာဒါပန်လာလို့ခေါ်သည်သူလောမိတ်ဒါပါအဲ့တော့အเจ้าနဲ့မှလည်းပုဂ္ဂိုလ်တ attva မှာပါဖန်ဆင်းခြင်းလည်းမရှိအကျိုးတွေမှာလည်းငါသူတော်ယောက်ျားမင်းမပါသူလောမိတ်ဒါပါဒါပြန်အเจ้าနဲ့ညာချင်းတော့ဘာစင်ကိုမှဘာညာရအကျိုးတွေမှာပုဂ္ဂိုလ်တ attva မှာပါတော့ဘာဒိဋ္ဌိပြုကိုမှဘာညာရသူတော်မိတ်ဒါပါဒါပြန်အเจ้าပြည်သူအကျိုးပေါ်လာပဲဒါထုံးစံမဲ့ဓမ္မတာပဲနိယာမှာပဲအကြောင်းတစ်ပါးပါချိုးနေပဲမိဘနဲ့မှမြေသေးတွေပေါ်သေးလို့ဘယ်ဖရားတကပါတကူဘယ်ဖရားမှတကူနဲ့ဖန်ဆင်းပေးလို့မရပါဘူးအကြောင်းမပြည့်စုံအကျိုးမပေါ်နိုင်တာပဲဒါထုံးစံမဲ့ဓမ္မတာပဲနိယာမှာပဲတဲ့အကျိုးတရားလေးပေါ်မှာအကြောင်းနဲ့တာသက်ဆိုင်သည်ဘယ်ဖရားဝါလားဘယ်ဖရားနဲ့မှမသက်ဆိုင်ပိုင်ညာပါလားဒီလိုသဘာဝကြတဲ့တရားအကြောင်းပြည့်စုံရင်အကျိုးပေါ်ရမယ်အကြောင်းပြည့်စုံလို့အကျိုးပေါ်ရတာကိုဘယ်ဖရားမှဟုတ်လားတာတိနောက်ကျကန့်ကွက်လို့မရအကြောင်းပြည့်စုံအကျိုးပေါ်ရတာပဲတော့ထုံးစံဓမ္မရာနိယာမလို့ခေါ်သည်အကြောင်းတစ်ပါးပါမပြည့်စုံလို့ချိုးတယ်နေမယ်အကျိုးတရားလည်းမပေါ်နိုင်ပါဘူးအကြောင်းမပြည့်စုံလို့အကျိုးမပေါ်နိုင်တော့ဘယ်ဘုရားဘယ်ထာဝရမှာလောကုတ်ချောပြီးတော့မင်းတန်တမမြင်းသိတိပေါ်သေးတယ်ဘယ်ဘုရားဘယ်တကုတ်ချင်းမှဖန်သင်မပေးနိုင်အကြောင်းမပြည့်စုံလို့အကျိုးမပေါ်နိုင်တာဒါထုံးစံမဲ့ဓမ္မရာပဲနိယာမပဲဒီယုံနာခန္ဓာပေါ်ရေးမှာအကြောင်းဒီကျိုးနေတာသက်ဆိုင်သည်ဘယ်ထာဝရဘယ်တကုတ်ချင်းတော့မသက်ဆိုင်ထာဝရတဲ့တကုတ်ရှင်တွေဈာဝင်ကြကိုမပါဘူးဒါ့ဘုជីးပတ်မွန်းတဲ့တရားခုပဋိသမုပ္ပါလို့ပြောလဲပဋိသမုပ္ပါခန္ဓာတွေပေါ်တာပဲခုပဋ္ဌာန်းလို့ရှင်းပြတော့လဲပဋ္ဌာန်းခန္ဓာတွေပေါ်တာပဲပုဂ္ဂိုလ်တ attva အကြောင်းနဲ့ပါလဲမပါအကျိုးနဲ့တော့မပါငကိုမရှိလို့ငကိုင်းမထွက်နိုင်တာဒီလိုမိထားပါအကြောင်းပြည့်စုံရင်အကျိုးပေါ်တာပဲအကြောင်းမပြည့်စုံအကျိုးမပေါ်တာပဲဒီလိုနားလေတာပါဒါပေမဲ့အကြောင်းတရားအကျိုးတရားနားလေဖို့လို့အရေးကြီးတယ်ဒါမကြီးဒါပဋိသမုပ္ပါတရားကအကြောင်းတရားအကျိုးတရားတွေပဋ္ဌာန်းကျတော့ပိုးပြီးတော့အနုစိတ်သွားသည်ဒီမဲ့အကြောင်းနဲ့အကျိုးဓာတ်ရိုက်ဆက်သွယ်ပြတဲ့နေရာပဋိသမုပ္ပါခန္ဓာပေါ်ပုံအကြောင်းနဲ့အကျိုးအသေးစိတ်ပြအကြောင်းကျိုးဆက်သွယ်ပြတဲ့နေရာပဋ္ဌာန်းဤဆိုမှလည်းပဋ္ဌာန်းခန္ဓာတွေပေါ်ပုံပဲပဋ္ဌာန်းလိုပဲပြောပဋိသမုပ္ပါလို့ပြောခန္ဓာတွေခန္ဓာဖြစ်စဉ်ကိုရှင်းပြလိုက်တယ်ပဲသဘောပေါက်ကြပါလားခန္ဓာမှရင်ခင်ဗျားတို့ကခန္ဓာပေါ်လို့ခန္ဓာပေါ်မှသိရင်ပုဂ္ဂိုလ်တ attva မပါပါလားဒိဋ္ဌိကပြုံနေပြီအကြောင်းမကင်းလို့အကျိုးပဲပေါ်တာပါလားဝိသိကိစ္စသင်နေပြီတဲ့အကျိုးတရားအကြောင်းတရားကလည်းဖြစ်ပြတယ်ပဲအကျိုးတရားလည်းဖြစ်ပြတယ်ပဲဖြစ်ပြကြောင်းကဖြစ်ပြကျိုးတရားတွေပဲဘယ်ထဲမှာမှဟုတ်လားမြဲတဲ့တရားမပါပါဘူးမမြဲတဲ့သဘောကျတော့မြဲတယ်လို့ယူမှသာသနာဒိဋ္ဌိပြုံးဒီလိုမိတ်ဒါပါဒီမှာကြိုက်တာရှုတော့ရှုပဲဆိုရင်ယုတ်ခန္ဓာရှုနာခန္ဓာရှုဟုတ်လားဖြစ်ဆက်ကိုရှုပဲမလဲအပြက်ကိုတွေ့ရမှာပါပဲဒီလိုမိတ်ဒါပါအဲ့ဒါကြတော့ဟုတ်လားပေါ်လာတဲ့မြင်သိလည်းအဖြစ်ပြရှုတဲ့ဉာဏ်ကမဲဒီလိုပေါက်ထားပါတော့ဘဝဗျာကိုရမေသက်ကိုဝိညာဏံအကြောင်းတက်တယ်လို့ပြည်စုံတဲ့အကျိုးပသောမြင်သိဆိုတဲ့နာမခန္ဓာလေးကိုအနိစ္စတော့ဟုတ်လားမမြဲပါလားပြက်နေပါလားလို့ဇာနာတော့ရှုပေးပတ်တော့မြင်အောင်လည်းကြည့်ပေး
ထိုကဲ့ရှုပဲကြည့်ပြလိုက်တော့ဟုတ်ကလားမိစ္ဆာတိတိဘဟယတိမိစ္ဆာတိလည်းပယ်ပြီးသားတမာတိတိဥပ္ပေသတိဝိပဿနာဉာဏ်နဲ့ဖြစ်ပြီးသားဒါဘုရားနိဗ္ဗာန်ညွှန်ပြတဲ့လမ်းစဉ်သဘောကပေါက်ကြပါလားတဲ့ကိုယ်တဏ္ဍမှာအာယုံတော်တာတိုက်ဆိုင်နေပေါ်ပြနေမှာအရှုခံလိုက်ရမှာကရှုဉာဏ်ထိုကဲ့ရှုဉာဏ်နဲ့ရှုလိုက်ပြအရှုခံမြင်စေကလေးအနိစ္စရှုတဲ့ဉာဏ်ကမဲ့ကသိနေတာသမှုတွေကနောင်ခရမမာလာမနိရောဓသဘောကပေါက်ကြပါလားကဲအချိန်နဲ့ဒီညာရွယ်တရားတော်ကြပါအောင်စို့ကဲတနေ့တာကုသိုလ်ကောင်းမှုတွေရည်သက်ချလိုက်ကြအောင်စို့